Welcome to the Voice of America in Burmese. ဗီယံဘောင်ကင်ဝေးတဲ့ညတညဖြစ်ပါတယ်ခင်ဗျာအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော် VOA အမေရိကန်တန်ကနေ2022ခုနှစ်ဇွန်လ23ရက်ကြာသပတေးနေ့ညပိုင်းမြန်မာဘာသာစီးစဉ်တွေကိုမြန်မာစံတော်ချိန်ည9နာရီကနေ10နာရီထိလိုင်းလုံးပြီးတော့32:51အပြင် VOA ရဲ့ Facebook စာမျက်နှာကနေလည်းဓာတ်ရိုက်အသံလွှင့်နေပါပြီခင်ဗျာဒါမှကျွန်တော်ကတော့ဝင်းမင်းပါမဤသင်စင်တဲ့ဒီနေ့ထိတဲ့ရောက်သတင်းတွေကိုပြောပြပေးမှာပါဒီနေ့ထူးခြားတဲ့သတင်းတွေတဲမှာတော့ဒေါန်ဆန်းစုကြည်ကိုအချင်းထောင်တဲကိုပို့လိုက်ပါပြီအာဆီယံကမြန်မာကိုဖိအားပို့မပေးရင်တော့ပို့ဆိုးလာမယ်လို့ကုလလူခွင့်အထူးကိုယ်စားလှယ်ကသတိပေးလိုက်ပါတယ်နောက်ယူကရိန်း EU ဖွဲ့ဝင်ဖြစ်ဥရောပလွှတ်တော်ဘက်ကတခဲနဲ့စထောက်ခံလိုက်ပါပြီဒီသတင်းတွေနဲ့တူတခြားစိတ်ဝင်စားစရာသတင်းတွေကိုပြပြပေးပါပါခွေနေ။ဟုတ်ကဲ့ပါသတင်းတွေပြီးနားဆင်ရမယ့်ထဲမှာတော့ဒေါန်ဆန်းစုကြည်ကိုနေပြီးတော့အချုပ်ထောင်ကိုပို့လိုက်တယ်လို့စစ်ကောင်စီကနေထုတ်ပြန်လိုက်ပြီးတော့ဒီနေ့ရုံးချင်းကိုလည်းအကျဉ်းထောင်ထဲမှာစစ်ဆေးခဲ့ပါတယ်။စစ်ကောင်စီဘက်ကဒီလိုလှုပ်လိုက်တာနဲ့ပတ်သက်ပြီးမြန်မာနိုင်ငံဝင်နေဒေါန်ဆန်းစုကြည်နဲ့တောက်ဆင်းနေဒီလိုတာအဓိကအားအနေနဲ့ဆင်းနေလို့ခင်ဗျာ။အခုလည်းဒီဒေါန်ဆန်းစုကြည်ဒီကြရောင်းလို့ရှိနေတယ်ဆိုတာဒါပြန်မှန်နေရတဲ့ဒီမှာပြောသွားတာဖြစ်ပါတယ်ဒီကြောင့်ပြည်စုံကိုမကြားခင်မှာနားဆင်ရဖို့ရှိပါတယ်ဒါပြင်သခိုင်းတိုင်းကလေးမျိုးဘက်မှာစစ်ကောင်စီတပ်တွေနဲ့ဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့တွေတိုက်ပွဲတွေပြင်းထန်နေတဲ့အခြေအနေတစ်ခါသခိုင်းတိုင်းဒီလက်ပတော်တောင်ဒေသဘက်ကရွာတွေကိုစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်နေတဲ့အခြေအနေစတာတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကြောင်းနဲ့မတင်ဆက်ခင်မှာအခုနောက်ဆုံးရသတင်းတွေကိုတော့ကိုဝင်းမင်းနဲ့မအီတန်စင်တို့အကျဉ်းချပေးမှာဖြစ်ပါတယ်ဗျာ။ဒေါန်ဆန်းစုကြည်ကိုစစ်အာဏာသိမ်းပြီးလှုပ်ဝဲနေရာမှာထိန်းထားခဲ့ရကနေအခုတော့အကျဉ်းထောင်တဲကိုပို့လိုက်ပါပြီ။စစ်တပ်ကအာဏာသိမ်းပြီးအရွေးချယ်ခံနိုင်ငံကောင်းဆောင်ဘဝကနေဖယ်ရှားခံရတဲ့ဒေါန်ဆန်းစုကြည်ကိုနေပြည်တော်အကျဉ်းထောင်ကိုမနေ့ကပြောင်းရွှေ့လိုက်တယ်လို့စစ်ကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ကဒီနေ့အတည်ပြုလိုက်ပါတယ်။ဒီနေ့ကြာနာစစ်ဆေးတဲ့နိုင်ငံတော်လွှတ်အုပ်ပဒေချိုးဖောက်တယ်ဆိုတဲ့အမှုပါဝင်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ပေါ်ဆွဲဆိုထားတဲ့အမှုအလုံးကိုဒီထောင်တွင်းကအထူးတရားရုံးမှာပြောင်းရွှေ့စစ်ဆေးသွားတော်မှာပါဆီယနာသိမ်းပြီးပြီးချင်း2022ခုနှစ်ဖေဖော်ဝါရီလတည်းကဒီမိုကရေစီကောင်းဆောင်ဒေါန်ဆန်းစုကြည်ကိုဖမ်းကပထမအိမ်မှာနောက်လွှတ်ဝင်နေရာကိုရှေ့ပြီးအမှုများစွာနဲ့တရားစွဲလာခဲ့ကအခုတော့အကျဉ်းထောင်သီးသန့်ဆောင်ကိုထတ်ရွှေ့လိုက်တာပါနိုင်ငံတော်လျှို့ဝှက်ဥပဒေချုပ်ဖောက်မှုတဘာဝဘေးရန်ရဲ့ဆိုင်ရာဥပဒေချုပ်ဖောက်မှုရွေးကောက်ပွဲဥပဒေချုပ်ဖောက်မှုအာဂတိလိုက်စားမှုစတဲ့အမှုတွေပါဝင်အမှုပေါင်း18ခုနဲ့လူထုများချစ်တဲ့ခေါင်းဆောင်ကိုတရားစွဲထားတာပါဒီအမှုတွေကြားနာမှုအတွက်သတင်းတောက်တွေတက်ခွင့်မရှိတယ်လို့ဒေါန်ဆန်းစုကြည်ရဲ့ရှေ့နေတွေလည်းသတင်းမီဒီယာတွေကိုပြောခွင့်စစ်ကောင်စီကနောက်ပိုင်းပိတ်ပင်လိုက်တာကြောင့်ဒီကြားနာမှုအသေးစိတ်တွေကိုတော့သိခွင့်မရပါဘူးလက်တလောအချိန်ထိတော့အသက်89နှစ်မကြာခင်ကပြည့်သွားတဲ့ဒေါန်ဆန်းစုကြည်ကိုဆွဆွဲထားတဲ့အမှုတွေကချောက်မှုတွေထောင်တန်း17နှစ်အထိပြည်တန်ချမှတ်ထားပြီးဖြစ်ပါတယ်ခင်ဗျရှင်းတော်အာရှနိုင်ငံများအဖွဲ့အာဆီယံအနေနဲ့မြန်မာစစ်တပ်ပေါ်မှာဖိအားတိုးမြှင့်မပေးနိုင်ဘူးဆိုရင်နောက်ထပ်လူအသက်တွေဆုံးရှုံးရပြီးတော့အထိဒုက္ခတွေပို့ပြီးတော့ခံစားရနိုင်မယ်ဆိုပြီးတော့မြန်မာနိုင်ငံလူ့ခွင့်ရေးဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်တော်မန်ဒူးစ်ကဒီနေ့သတိပေးပြောဆိုလိုက်ပါတယ် The longer we wait the more inaction that there is the more people are going to die the more people are going to sufferအချိန်တွေပို့ပြီးတော့ထိရောက်တဲ့ဆောင်ရွက်ချက်ဘာမှမလုပ်နိုင်ဘူးဆိုရင်လူတွေပို့ပြီးတော့တည်ကြည်ကြရလိမ့်မယ်လူတွေပို့ပြီးတော့ဒုက္ခရောက်ပါလိမ့်မယ်မြန်မာပြည်သူတွေအတွက်ဒီအတိုင်းပဲနောက်ထပ်တစ်နှစ်ဆက်သွားလို့မဖြစ်နိုင်ဘူးဆိုပြီးတော့မလေးရှားနိုင်ငံကိုရောက်နေတဲ့ကုလအထူးကိုယ်စားလှယ်တော်မန်နူးစ်ကပြောသွားတာပါမြန်မာနိုင်ငံတွေကျန်းဖက်မှုတွေရက်ပြီးတော့အပြုသဘောဆောင်တွေးဆောင်ဆွေးနွေးမှုတွေဖြစ်လာရေးဘုံသဘောတူညီချက်၅ရက်အာဆီယံအဖွဲ့ဝင်နိုင်ငံတွေကြားမှာချမှတ်ထားပေမဲ့လေဒါကိုလက်တွေ့အကောင့်ထဲမဖော်နိုင်ရင်အလကားပဲဆိုပြီးတော့သူကပြောသွားတာပါမြန်မာအရင်နဲ့ပတ်သက်ပြီးတော့မလေးရှားနိုင်ငံကြီးဝန်ကြီးကတော့လက်တွေ့ကြကြအကောင့်ထဲဖော်လိုတာကိုတွေ့ရပြီးတော့သူ့ရဲ့အကြံပြုချက်တွေကိုတခြားအာဆီယံခေါင်းဆောင်တွေကလက်ခံဆောင်ရွက်မယ်ဆိုရင်တိုးတက်မှုတွေရလာမယ်ဆိုပြီးတော့ဒေါ်မန်ဒူးစ်ကပြောပါတယ်ရှင် Ukraine EU ရောပါသမဂ္ဂအဖွဲ့ဝင်ဖြစ်လာရေးကနေအဆင့်အဖွဲ့ဝင်နိုင်ငံလောင်းဖြစ်ထောက်ခံအတည်ပြုပြလိုက်ကြပါတယ်ဒါဟာဥရောပကောင်စီထိပ်သီးပွဲမတိုင်ခင်ဥရောပလွှတ်တော် EP ဘက်ကနေတခဲနဲ့မဲခွဲအတည်ပြုပြလိုက်တာဖြစ်ပါတယ်ဥရောပခေါင်းဆောင်အားလုံးအနေနဲ့လည်းဒီနေ့နေ့လယ်ထိပ်သီးပွဲကြရင်မဆိုင်မတွဆက်ထောက်ခံပေးဖို့သမိုင်းတာဝန်ရှိနေတယ်လို့လည်းအခုလွှတ်တော်ဆုံးဖြတ်ချက်ထဲတောင်းဆိုထားပြီးဥရောပကောင်စီအကြီးအကဲဘက်ကလည်းအဲ့ဒီလိုဆုံးဖြတ်ဖြစ်လိမ့်မယ်လို့ယုံကြည်ကြောင်းထုတ်ပြောထားပါတယ်ဥရောပကောင်စီဥက္ကဋ္ဌ Charles Michael က
ဥရောပခေါင်းဆောင်တွေအားလုံးအနေနဲ့လည်းယူကရိန်းအတွက်အခုလိုဆက်ဆုံးဖြတ်ပေးဖို့ယုံကြည်မှုရှိထားပြီးပါပြီလို့ဒီနေ့ပဲပြောလိုက်တာပါဒီနောက်ဆုံးဥရောပကောင်စီစီဝေးအတွက်ရောဥရောပလွှတ်တော်အတွက်ပါကြိုပြီးပြင်ဆင်ပေးရတဲ့ EU ဥရောပကော်မရှင်ရဲ့အကြီးအကဲအာဆူလာဖွန်ဒါလီယွန်ကလည်းယူကရိန်းကိုကိုယ်တိုင်သွားခဲ့ပြီးအခုလိုထောက်ခံမှုပေးဖို့ပြီးခဲ့တဲ့အပတ်ထဲကပဲအခိုင်အမာထောက်ခံခဲ့ပါသေးတယ်ဒါပြင်ဥရောပကော်မရှင်အနေနဲ့ရုရှားချူချော်စစ်ပြီးအခုလိုယူကရိန်းကိုလက်ခံရေးတပ်ဆုပ်ရိုက်လုပ်ပေးတာအပြင်ယူကရိန်းရဲ့အိမ်နီးချင်းမော်ဒိုဗာနိုင်ငံကိုလည်းအလားတူရဖို့ပြီးခဲ့တဲ့ပတ်ကပဲထောက်ခံချက်ပေးထားပါတယ်ဒါအပြင်ဥရောပလွှတ်တော်ကလည်းဂျော်ဂျီယာကိုပါအဖွဲ့ဝင်နိုင်ငံလောင်းဖြစ်တပါးတည်းဆုံးဖြတ်ပေးလိုက်ပါတယ်ခင်ဗျာနေတိုးမဟာမိတ်အဖွဲ့တွေကိုဖင်လန်နဲ့ဆွီဒင်နှစ်နိုင်ငံတိုးချဲ့ပါဝင်မှုရှောက်ထားချက်ကိုမနေ့တုန်းကအမေရိကန်အထက်လွှတ်တော်နိုင်ငံသားရေးရာကော်မတီမှဆွေးနွေးကြပြီးတော့ဒီမိုကရက်တစ်ရီပဘလစ်ကန်အမတ်တွေအပြည့်အဝထောက်ခံပြောဆိုခဲ့ပါတယ် Finland and Sweden are ready for NATO membershipTheir accession will provide additional security and stability in Europe. Finland and Sweden နှစ်နိုင်ငံစလုံးနေတိုးမဟာမိတ်အဖွဲ့မှာပါဝင်ဖို့အစဉ်သင့်ဖြစ်နေပါပြီ။သူတို့ပါဝင်ပြီးတော့တိုးချဲ့ဖွဲ့စည်းခြင်းအဖြစ်ဥရောပရဲ့လုံခြုံရေးနဲ့တည်ငြိမ်ရေးကိုထပ်ဆောင်အားဖြည့်ရာရောက်ပါလိမ့်မယ်။ဆိုပြီးတော့ American ကာကွယ်ဝန်ကြီးဌာနနိုင်ငံတကာလုံခြုံရေးဆိုင်ရာလက်ထောက်နိုင်ငံခြားရေးဝန်ကြီး Celeste Wallander ကအထက်လွှတ်တော်နိုင်ငံခြားရေးကော်မတီရှေ့မှာပြောတော့တာပါ။ Sweden နဲ့ Finland နှစ်နိုင်ငံမှာနေတိုးမဟာမိတ်အဖွဲ့မှာပါဝင်ခြင်းအပြင်ဘလို့အကျိုးမြတ်တွေရနိုင်မလဲဆိုတာနဲ့တူရကီကသဘောမတူဘဲနဲ့ကန့်ကွက်နေတဲ့ကိစ္စအမေရိကန်အစိုးရရာရှိတွေရဲ့ပြောဆိုချက်ကိုမနေ့တုန်းကအထက်လွှတ်တော်အမတ်တွေကြားနာခဲ့ပါသည်။ကတူမျိုးစုသဘုံတွေနဲ့ပတ်သက်လို့ဖင်လန်နဲ့ဆွီဒင်ရဲ့ရည်တည်ချက်တူရကီပေါ်မှာလက်နက်တင်ပို့မှုပိတ်ပင်ခဲ့တာတွေကြောင့်ဒီနှစ်နိုင်ငံနေတိုးအဖွဲ့မှာပါဝင်လာမှာကိုတူရကီအစိုးရကကန့်ကွက်နေတာဖြစ်ပါသည်။VOA American တန်ညဘက်မြန်မာဘာသာအစီအစဉ်တွေကိုညပိုင်း9နာရီကနေ10နာရီအထိလိုင်းဒိုမီတာ32 kHz 9303ညနဲ့9383ညလိုင်းဒိုမီတာ51 kHz 5885တို့ပြင်စနေတနင်္ဂနွေမှာတော့လိုင်းလံမီတာ190 kHz 1505အနေနဲ့ထုတ်လင်းပေးနေပါတယ်ခင်ဗျာVOA American တန်ရဲ့ကြက်တာရင်းညသတင်းတွေကိုဆက်ပြောပြနေပါတယ်အာဖဂန်နစ္စတန်နိုင်ငံမှာတော့လူထောင်ကျော်တည်ခဲ့ရပြီးတဲ့ငလျင်ကယ်ဆယ်ရေးဆက်လုပ်နေချိန်မှာတောင်ကိုရီးယားနိုင်ငံဘက်ကလည်းစကူညီပေးလာပါတယ်။အင်အားပြင်းငလျင်မနေ့ကလှုပ်ခဲ့တာကြောင့်တည်ဆုံးသူ1000ကျော်သွားပြီးအသက်ရှင်ကျန်ရနေသူတွေကိုရှာဖွေကယ်ဆယ်ရေးတွေဆက်လုပ်နေချိန်မှာတောင်ကိုရီးယားကဒေါ်လာ1000အထိလူသားချင်းစာနာမှုအကူအညီပေးဖို့ဒီနေ့ဆုံးဖြတ်လိုက်ပါတယ်။ငလျင်ကြောင့်ကြေးရွာအများပြားပျက်စီးခဲ့ရပြီးတိခိုက်တန်ရသူတွေလည်း1500ထက်မနည်းရှိနေကတည်ဆုံးသူတွေပါနောက်ထပ်တိုးလာဖို့ရှိနေတယ်လို့လည်းအစိုးရအရာရှိတွေကဆက်ပြောနေပါဗျ။ငလျင်ပြင်အား 6.1 နဲ့အနောက်တောင်ပိုင်းကူးစ်မြို့ကနေ32မိုင်လောက်ကွာပတ်တီကာပြည်နယ်မှာဗိုလ်ပြုလှုပ်ခတ်ခဲ့တာလို့အိန္ဒိယပါကစ္စတန်နိုင်ငံမိုးလေဝသဌာနကဆိုပါတယ်။အာဖဂန်နစ္စတန်မှာနှစ်20အတွင်းလူသေပျောက်အများဆုံးငလျင်လည်းဖြစ်ပါတယ်။ထိခိုက်ထင်ရှားရတဲ့ရွာသားတွေကိုရှာဖွေကယ်ဆယ်ရေးဝန်ထမ်းတွေကကူညီရှေ့ပြောင်းပေးနေပြီးအိုးအိမ်ဆုံးရှုံးခဲ့ရသူအများပြားကိုလည်းလိုအပ်တာတွေထောက်ပံ့ပေးနိုင်ပါတယ်။တရားပြင်းထန်သူတွေကိုတော့ပတ်တီကာပြည်နယ်မြို့တော်ဆာရနာဆေးရုံကိုပို့ပေးနေပါတယ်။ဒါပေမဲ့ဆေးရုံစည်းကမ်းတွေအလုံးလောက်မရှိတာလူနာတင်ကားမလုံလောက်တာတွေရှိနေပြီးလက်တလောဆာရနာမြို့ဆေးရုံမှာလည်းလူနာတွေပြည့်နှက်နေပါတယ်ခင်ဗျ။တရုတ်ပုဂ္ဂိုလ်တွေပေါ်မှာအခွန်စည်းကျမှုဟာတရုတ်နဲ့အမေရိကန်ကုန်သွယ်ရေးစီးဆင်းဆွေးနွေးမှုတွေအတွင်းမှာထိရောက်တဲ့မောင်းနှင်အားတစ်ခုဖြစ်တာကြောင့်ဒါကိုဖျက်သိမ်းဖို့အမေရိကန်ဘက်ကအလင်းစလုံးမဆုံးဖြတ်တဲ့အကြောင်းအမေရိကန်ကုန်သွယ်ရေးထိတဲ့အရာရှိတယောက်ကမနေ့ကပြောပါသေး။ကုန်သွယ်ရေးမှာတရုတ်ဘက်ကတစ်ဖက်ဆောင်နေမများမတာလုံနေတယ်ဆိုတာကိုလက်ဆုပ်လက်ကင်ပြဖို့ပို့ကုန်အခွန်စည်းကျတာကအရေးကြီးတဲ့လက်နက်တစ်ခုဖြစ်တဲ့အကြောင်းအမေရိကန်ကုန်သွယ်ရေးကိုယ်စားလှယ်ကက်သရင်ထိုင်ကအထက်လွှတ်တော်ဗန်ဒါငွေအသုံးစရိတ်ချထားရေးကော်မတီကိုမနေ့ကပြောပါလိ။အရင်သမရဟောင်းအရင်အမေရိကန်သမရဟောင်းဒေါ်နယ်ထရမ့်လက်ထက်ကချမှတ်ထားတဲ့တရုတ်နိုင်ငံသွင်းကုန်တချို့ပေါ်မှာအခွင့်အရေးကိုဖယ်ရှားပေးဖို့စဉ်းစားနေတဲ့အကြောင်းသမရဂျိုးဘိုက်လန်ကပြီးခဲ့တဲ့ရက်ကပြောပါလိ။ဒီကိစ္စကိုတရုတ်သမရရှီကျင်းပင်နဲ့ပြောဆိုဖို့စီစဉ်နေတယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်နေတာပါ။အိမ်ပြီးတော့ပြောရေးဆိုခွင့်ရှိသူခရင်ဂျွန်ဖျဲကတော့ပို့ကုန်အခွင့်ကိစ္စဘာဆုံးဖြတ်ချက်မှမချရသေးတဲ့အကြောင်းနဲ့ဘယ်အချိန်မှဆောင်ရွက်မယ်ဆိုတာမျိုးသတ်မှတ်နေနေရမှရှိတဲ့အကြောင်းမနေ့ကတင်းစာရှင်းလင်းပွဲအတွင်းမှာပြောဆိုသွားပါသည်အိန္ဒိယအစိုးရပါတီအနေနဲ့လူမျိုးငယ်တိုင်းရင်းသားတူကိုသမ္မတလောင်းဖြစ်ထူးထူးခြားခြားအဆိုပြုလိုက်ပါတယ်အိန္ဒိယနိုင်ငံရဲ့လက်ရှိအာဏာရဗာရတီယဂျနတာပါတီ BJP ကသမ္မတနေရာအတွက်အမည်စင်းတင်သွင်းတာမှာတိုင်းရင်းသားမျိုးနွယ်စုဝင်အမျိုးသမီးတယောက်ကိုအခုလိုရွေးချယ်အတီးပြုလိုက်တာပါအဆိုပြုလိုက်တာပါလာမယ့်ဇူလိုင်လရွေးကောက်ပွဲအတွက်ဝါရီနိုင်ငံသမားဖြစ်သူ
ဒရောပါတီမာမူကိုအဆောင်ရောင်အာဏာသာရှိတဲ့သမ္မတနေရာအတွက်ဒီ BJP ပါတီဝင်တွေကရွေးချယ်လိုက်တာပါ။အိန္ဒိယမှာဝန်ကြီးချုပ်ကသာတကယ်အုပ်ချုပ်ရေးအာဏာရှိတာပါ။ပါလီမန်ဝန်ကြီးချုပ်စနစ်ကိုကျင့်သုံးတဲ့အိန္ဒိယမှာသမ္မတကိုလည်းဥပဒေပြုလွှတ်တော်အမတ်တွေကရွေးချယ်ပေးရတာဖြစ်ပြီးလွှတ်တော်အတွင် BJP ပါတီရဲ့အင်အားခိုင်မာမှုကမာမူသမ္မတဖြစ်လာဖို့တေချာလို့နေပါဖြစ်စေပါတယ်။အတိုက်ခံပါတီတွေကတော့သမ္မတနေရာအတွက်မာမူနဲ့ရှင်ပြိုင်နိုင်ဖို့BJP ပါတီရရှိအောင်ရရှာဝန့်စင်ဟာကိုအဆိုပြုထားပါတယ်ခင်ဗျ။မြန်ကန်ပြည်အောင်စုမှာအရင် COVID-19 ရောဂါဖြစ်ခဲ့ဘူးတဲ့အရွယ်ရောက်သူ9ယောက်မှာတယောက်ဟာရေရှည်ရောဂါလက္ခဏာကျနေတာကိုတွေ့ရတဲ့အကြောင်းဂျွန်လပထမသတင်းနှစ်ပတ်အတွင်းကောက်ခံတဲ့စာရင်းတွေမှာတွေ့ရတယ်ဆိုပြီးတော့မြန်ကန်ကျန်းမာရေးအရာရှိတွေကမနေ့ကပြောပါတယ်ရေဘူးရအဖြစ်အရွယ်ရောက်သူ13ယောက်မှာတယောက်က COVID ရောဂါဖြစ်ပွားပြီးချိန်ကနေ3လဒါမှမဟုတ်လေဒီထက်ပိုပြီးတော့အရင်ကမရှိတဲ့ရောဂါလက္ခဏာတွေကျန်နေတဲ့အကြောင်းစစ်တမ်းမှာဖော်ပြထားပါတယ်အချက်လက်တွေကိုဂျွန်လ10ရက်နေ့ကနေ13ရက်အတွင်းအမေရိကန်သံကောင်စီရင်ဌာနကကောက်ခံခဲ့ပြီးတော့ရောဂါထိန်းချုပ်ရေးနဲ့ကာကွယ်ရေးဌာန CDC ကသုံးသပ်ခဲ့တာပါရေရှည်ရောဂါလက္ခဏာဆိုတာကတော့မောပန်းတာနှလုံးခုန်လုံးရုတ်တရက်မြန်တာအသက်ရှူမဝတာအစာချေဖို့ခက်ခဲတာကာလကြာရှည်နာကျင်တာအာရုံခံမှုပုံမှန်မဖြစ်တာနဲ့ကြွက်သားတွေအားနည်းတာတွေလည်းပါဝင်ပါတယ်ရှင်နောက်ဆုံးသတင်းတွေကိုကိုဝင်းမင်းနဲ့မအီတန်စင်တို့ကြီးညာပေးခဲ့တာဖြစ်ပါတယ်အခုကဆက်ပြီးတော့သတင်းဆောင်ပါတွေနဲ့အပတ်စဉ်ကဏ္ဍတွေကိုစက်တိုက်ထုတ်လွှင့်ပေးသွားတော့မှာဖြစ်ပါတယ်သခိုင်းတိုင်းဘက်ကတိုက်ပွဲအခြေအနေကိုမပြောခင်မှာအရင်ဆုံးတော့ဒေါ်ဆန်းစုကြည်နဲ့ဆိုင်တဲ့သတင်းကိုပြောပြကြပါတယ်ဒေါ်ဆန်းစုကြည်ကိုလက်ရှိထိမ့်သိမ်းထားတဲ့နေရာကနေပြီးတော့အချုပ်ထောင်ကိုပို့ဆောင်လိုက်ပြီလို့စစ်ကောင်စီကသတင်းထုတ်ပြန်လိုက်ပါတယ်နိုင်ငံတော်ရှုတ်ဝက်ချက်ဥပဒေချိုးဖောက်တယ်ဆိုပြီးတော့စွဲချက်တင်ထားတဲ့အမှုကိုလည်းနေပြီးတော့အကျဉ်းထောင်မှာဒီကနေ့စစ်ဆေးခဲ့ပါတယ်အခုလိုဒီစစ်ကောင်စီကဒေါ်ဆန်းစုကြည်ကိုအကျဉ်းချလိုက်တဲ့အပေါ်ဝေဖန်မှုတွေလည်းထွက်ပေါ်နေပါတယ်ရန်ကုန်ကသတင်းပေးပို့ထားတာကိုတော့မမများသတင်းအောင်ကပြောပြပေးမှာဖြစ်ပါတယ်ဗျာဒေါ်ဆန်းစုကြည်ကိုနေအခြေချုပ်လို့ထိမ့်သိမ်းထားတဲ့လှုပ်ဝဲနေရကနေနေပြီးတော့အချုပ်ထောင်ကိုပို့ဆောင်လိုက်ပြီလို့စစ်ကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ကဒီကနေ့နေ့လယ်ပိုင်းမှာထုတ်ပြန်လိုက်ပါတယ်ဒေါ်ဆန်းစုကြည်ကိုထောင်ကိုပြောင်းရွှေ့တာမှန်ခန့်ကြောင်းနဲ့တီးကြကောင်းမွန်စွာထားတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်သူနဲ့အတူဘယ်သူတွေပါလဲဆိုတာနဲ့ဘယ်လိုကြောင့်ရွှေ့ပြောင်းရတယ်လဲဆိုတာတော့ထုတ်ပြန်ထားတာမရှိပါဘူးဒေါ်ဆန်းစုကြည်ရဲ့အမှုတွေအားလုံးကိုနေပြည်တော်အချုပ်ထောင်တွင်ကအထူးတရားရုံးမှပြောင်းပြီးစစ်ဆေးဖို့စစ်ကောင်စီကစီစဉ်ထားတာကြောင့်ကြာသာပရိနေတိုင်းစစ်နေကြအမှုဖြစ်တဲ့နိုင်ငံတော်လျှို့ဝှက်ချက်ဥပဒေချိုးဖောက်တဲ့ဆိုပြီးဆွဆွဲထားတဲ့အမှုကိုနေပြည်တော်အကျဉ်းထောင်မှဒီကနေ့စပြီးစစ်ဆေးခဲ့ပါတယ်။ဒီကနေ့စစ်ဆေးတဲ့အမှုမှာတော့ပြန်ခေါ်တက်တည်ရဲမှုနှုတ်ကိုစစ်ဆေးခဲ့တယ်လို့တရားရုံးနဲ့နှီးဆက်တဲ့သတင်းရက်ွက်ကသိရပါတယ်။နောက်ဦးမှာတဦးကိုသာအပိသက်စစ်ဆေးနိုင်ခဲ့ပြီးနောက်တဦးကိုတော့စစ်မင်းနေစင်မှာတရားသူကြီးဘက်ကရန်နာခဲ့တာကြောင့်ဆက်မစစ်ဆေးနိုင်ခဲ့ဘူးလို့ဆိုပါတယ်။ဒီကနေ့စစ်ဆေးတဲ့နိုင်ငံတော်လျှို့ဝှက်ချက်ဥပဒေချိုးဖောက်တယ်ဆိုပြီးဆွဆွဲထားတဲ့အမှုဟာစီပေါ်ရေးအကြံပေးရှွန်တာနယ်ဒေါန်ဆန်းစုကြည် NLD အစိုးရလက်ထက်စီမံကိန်းနဲ့ဗန်ဒိုင်းဝန်ကြီးတွေဖြစ်တဲ့ဦးကျော်ဝင်းဦးစိုးဝင်းနဲ့ဒုဝန်ကြီးဦးဆက်အောင်တို့ကိုဆွဲဆိုထားတဲ့အမှုဖြစ်ပါတယ်။ပြီးခဲ့တဲ့ဇွန်လဇန်နုံကဒီပုံမှန်နဲ့ဆွဲချက်တင်လိုက်တာမို့အခုနောက်ပိုင်းအမှုနဲ့ပတ်သက်တဲ့ပြန်ခေါ်သက်တည်တွေကိုခေါ်ယူပြီးစစ်ဆေးနေတာဖြစ်ပါတယ်။ဒီကနေ့စစ်ဆေးတဲ့အချိန်မှာဒေါ်ဆန်းစုကြည်ဟာထောင်နှင်းကနေလာရောက်ကြားနာခဲ့ပါတယ်။ဒေါ်ဆန်းစုကြည်ရဲ့ခွေးလေးတိုက်ချီတို့လည်းထောင်နှင်းကိုပါမလာခဲ့ပါဘူး။တိုက်ချီတို့ကိုဒေါ်ဆန်းစုကြည်ကိုယ်တိုင်မခေါ်ခဲ့တာဖြစ်တယ်လို့သိရပါတယ်။အကျဉ်းထောင်တွင်အမှုတွေရင်ဆိုင်ရပြီမဲ့သူ့အနေနဲ့အေးဆေးစွာတည်တည်ငြိမ်ငြိမ်ရှိနေတယ်လို့ခါတိုင်းလိုပဲတဲတဲကြွကြွရှိနေတယ်လို့လည်းမျက်မြင်တူက VOE ကိုပြောပါရယ်။တရားလွှတ်တော်ရှင်နေတူကတော့ဒေါ်ဆန်းစုကြည်ကိုထောင်ထဲကိုပြောင်းရွှေ့လိုက်တဲ့အပေါ်မှာအခုလိုသုံးသပ်ပါရယ်။ဒီစင်ပါမှာရှိနေတဲ့နိုင်ငံရေးအင်အားစုတွေနဲ့နိုင်ငံရေးဌာနတွေကစိတ်ဆက်ဆောင်မှုတွေကိုစက်တော့လိုက်တဲ့သဘောသူ့ရှင်နေတွေနဲ့ပြရတယ်။နောက်ကစင်ပါမှာရှိတဲ့ဒုံမင်းကြီးအခုလည်းပြရမယ်။အတူတူမှာရှိနေတဲ့ဒီနေ့ပြရမယ်အဲ့ရမယ်ဆိုရင်ဒီဘက်နိုင်ငံကြီးခြေလေးပြရမယ်ဒါလို့ဒီမှာကိုလုံးဝအထောက်ပံ့တဲ့သဘောကိုဒီနေ့မြင်ပါတယ်ဒီရပြည်တို့ညီမနိုင်ငံလေးနဲ့ပေါင်းစပ်ဖို့ဒီနေ့ဒီထောက်ခံနေဒီရဲ့ဒါအဓိကအကြောင်းကြီးရဲ့ပြည့်နေလို့ဒီမှာအခုလက်ရှိပေါင်းစပ်ဖို့ဒီအဓိကကြရတဲ့ခေါင်းတော်ကြီးရှိနေတယ်ဆိုတာဒါဒီဘက်နိုင်ငံကြီးအားလုံးလုံးဝတက်ခံတာဒါကဘူးဒီစနစ်တွေတော့အတော်ဆုံးဖြစ်ပြီးဒီဒီကောင်းနေမှာထားရတဲ့အင်းတို့ပြောက်ပါလေ။ပုံလေးကိုဆက်ရတဲ့သဘောလေးပါလေ။ဒီပိုင်းလုံးကဒီကကြည့်တော့မှအင်း
都没有中午假的啊，是吧？今晚呢，约这边八点钟就比较近嘛。那年伊拉东德都乌烟囱儿哦。အခုလိုဒေါံဆန်းစုကြည်ကိုပြောင်းရွှေ့လိုက်တဲ့အပေါ်မှာစစ်ကောင်စီရဲ့နိုင်ငံရေးကစားကွက်တစ်ခုအပြင်လုံခြုံရေးကြောင့်လည်းဖြစ်နိုင်တယ်လို့သူရဲ့အမြင်ကိုပြောပါရယ်။ဒီနေ့ကျရင်ဒီရက်ကြီးပေါ်လာတဲ့အခါကျတော့တရားသူကြီးတွေရဲ့လုံခြုံရေးအတွက်ရောဒေါံဆန်းစုကြည်ကိုဒီနေ့ကျရင်အားပုံပြီးတော့ဝင်ပြီးတော့ကဲမယ်ဆိုတဲ့အမျိုးပေါ့နော်။အဲဒီလိုအမျိုးတွေလည်းရှိတာပေါ့။သူကကြည့်ရတာကအဲ့ဒီအနေထားကနေပြီးတော့ပိုပြီးတော့ဆိုရင်ကကောင်းလာတယ်တဘောလို့ယူဆတယ်။ဒါနဲ့ဒီကပိုပြီးတော့ညီတင်းကျက်တဲ့အထူးဒီဇန်နဝါရီစီဇန်ကလည်းမလိုတဲ့အကျဉ်းထောင်ကိုပြောင်းပြီးတော့အဲဆစ်ဆေးတာအနောက်ကနေဖို့လည်းအဲ့မှာပဲအဆောင်အတွက်ချောက်ပြီးတော့နေသေးတာပေါ့နော်။ဆိုတော့လုံညုံကြီးအကြောင်းကြောင်းလို့ကျွန်တော်ကတော့အဲ့လိုယူဆပါတယ်။နိုင်ငံရေးကစားကွက်ဆိုရင်တော့အဲ့ဒီအကျဉ်းကိုလည်းတည်တည်ဖို့ပါဖို့အချိန်တခုရှိလို့လည်းဖြစ်နိုင်တာပေါ့အာနာသိန်းနေနေကစလို့စစ်ကောင်စီကဒေါံဆန်းစုကြည်ကိုဖမ်းဆီးထားပါတယ်အသက်89နှစ်ရှိပြီဖြစ်တဲ့ဒေါံဆန်းစုကြည်ကိုစစ်တပ်အာနာသိမ်းပြီးတဲ့နောက်အမှုပေါင်းတရာဇင်ကျော်နဲ့တရားစွဲဆိုခဲ့ပြီးလက်ရှိမှာအမှု၆မှုအတွေ့ထောင်ဒဏ်၁၁နှစ်ပြည်ဒဏ်ချမှတ်ခံထားရပါတယ်ရှင်ဒေါံဆန်းစုကြည်ကိုစစ်ကောင်စီဘက်ကနေပြီးတော့အကျဉ်ထောင်ပို့ပြီးတော့အကျဉ်ထောင်ထဲမှာပဲအမှုစစ်ဆင်းနေတဲ့အခြေအနေနဲ့ပတ်သက်ပြီးတော့ရန်ကုန်ကလာတဲ့သတင်းကိုမတ်မြသစဉ်အောင်ပြောပြသွားတာဖြစ်ပါတယ်။အခုတစ်ခါတော့သခိုင်းတိုင်းကလေးမျိုးဘက်ကတိုက်ပွဲအခြေအနေကိုပြောပြကြပါမယ်။သခိုင်းတိုင်းကလေးမျိုးတောင်ပိုင်းနတ်မြောင်းနဲ့နတ်ချောင်းကျေးရွာတွေဘက်မှာစစ်ကောင်စီစစ်ကြောင်းတွေနဲ့ပြည်သူ့ကာကွယ်ရေးအဖွဲ့တွေတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပါတယ်။အချိန်၃နာရီနီးပါးကြာမြင့်တဲ့ဒီတိုက်ပွဲမှာစစ်ကောင်စီဘက်က10ဦးထက်မနည်းကြာဆုံးပြီးတော့ပြည်သူ့ကာကွယ်ရေးဘက်ကနှစ်ဦးကြာဆုံးတယ်လို့ပြည်သူ့ကာကွယ်ရေးအဖွဲ့တွေကပြောပါတယ်။ဒီကြောင့်ရန်ကုန်ကလာတဲ့သတင်းကိုတော့အလိမ်မာကပြောပြပေးမှာဖြစ်ပါတယ်ဗျာ။စစ်ကောင်စီတပ်ဖွဲ့တွေနဲ့ဒေသခံကာကွယ်ရေးအဖွဲ့တွေကြားတိုက်ပွဲတွေမကြာခဏဖြစ်လေရှိတဲ့ကလေးမြို့မှာဂျွန်လ20ရက်နေ့ကနေ22ရက်နေ့အထိထိတွေ့တိုက်ခတ်မှုတွေဖြစ်ခဲ့တာလို့ဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့ပါခါဖာရဲ့ပြန်ကြားရေးတာဝန်ခံတို့ကအခုလိုပြောပါတယ်။အဲအနည်းဝန်ကျင်ကမ်းပေါ်တော့20ရက်လောက်ကလည်းသာဆွဲထားလို့နှမြောင်းစွာတဲ့မှာပုံနှမြောင်းစွာပုံကြောင်းတို့စာတင်ကြောင်းတို့မှာဆက်ဆွဲထားပြီးတော့သူက20နှစ်နေမှာဟောက်ကျန်ထုံမှာပြုတ်ဆက်သွားတာပြုတ်ပြီးဟောက်ကျန်ထုံမှာကလေးဘက်ကိုပြန်သွားတဲ့ဆွဲရှိတယ်လို့ဒါပြီးတော့တောင်ဘက်ကိုပြန်ပြီးသားမှာရန်ကြီးအောင်ဘက်ကိုထွက်သွားတဲ့ဖွဲ့ရှိတယ်ဗျရန်ကြီးအောင်ဘက်ကိုထွက်သွားတဲ့ဖွဲ့ကိုကျွန်တော်ဟဲလုံရွာနားမှာဒီ CNDR တို့ KKG တို့ AGDR တို့ PAKPA တို့ PDR တို့ပူးပေါင်းတပ်ဖွဲ့တွေနဲ့ဟာချီတွေဒီမှာတိုက်ပွဲပတ်ချပါခဲ့တာလေအောင်ခင်ဗျာဂျောလာ22ရက်နေ့မွန်လွဲ့တနားရီလောက်ကနေစတင်တဲ့တိုက်ပွဲဟာညနေ3နာရီလောက်ထိပြင်းပြင်းထန်ထန်ဖြစ်ခဲ့တဲ့တိုက်ပွဲအတွင်းနှစ်ဖက်သေဆုံးမှုတွေရှိခဲ့တယ်လို့ဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့ကပြောပါတယ်ခမန်းချေဒီလိုဆက်ကတော့ဆရာဆယ်ဦးဝန်းကျင်ကစစ်ကောင်စီတပ်သားတွေဘက်ကတော့ဆယ်ဦးဝန်းကျင်ကတည်ရဖို့တော့ဆယ်ဦးကန့်တည်တယ်ဗျာကျွန်တော်တို့ကတော့ PDR တပ်ရင်းနေရင်းအပေါ်တော့တပ်ရင်းနှစ်ကတဦးနဲ့တပ်ရင်းကတဦးကြတယ်ဆိုတာဟုတ်ဒီတိုက်ပွဲမှာပြည်သူ့ကာကွယ်ရေးအဖွဲ့တွေဘက်ကလည်း၄ဦးထိခိုက်မှုရှိခဲ့တယ်လို့ PDF ကလေးအဖွဲ့ကထုတ်ပြန်ပါတယ်။ဒီကနေ့ဂျွန်လ23ရက်နေ့မှာတော့အရင်နေ့ကတိုက်ပွဲမှာကြာဆုံးခဲ့တဲ့ပြည်သူ့ကာကွယ်ရေးအဖွဲ့ဝင်2ဦးကိုအမိန့်ပြန်တမ်းဖတ်ပြီးတကြိုတယ်လို့ဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့တခုကပြောပါတယ်။ဂျွန်လ22ရက်နေ့ညနေ4နာရီဝန်းကျင်လောက်မှာကလေးမျိုးဘက်ကနေတမူးမျိုးဘက်ကိုမောင်းနှင်လာတဲ့စစ်ကောင်စီကား9စီးကိုကလေးတမူးလမ်းမကြီးနေကျော်လေးအနီးမှာကလေးပြည်သူကာကွယ်ရေးအဖွဲ့တွေကဗဒေသာမိုင်းနဲ့တိုက်ခိုက်ခဲ့တဲ့အတွက်စစ်ကောင်စီတပ်သားတွေထိခိုက်ဒေဆုံးမှုအများကြီးရှိနိုင်တယ်လို့ကလေးမျိုးပြည်သူကာကွယ်ရေးအဖွဲ့ကထုတ်ပြန်ထားပါတယ်တိုက်ပွဲဖြစ်ပွားချိန်မှာတော့အနီးအနားကကျေးရွာတွေကရွာသားတွေစစ်ရှောင်ကြရပေမဲ့ဒီနေ့မှာတော့ရွာတွေကိုပြန်ဝင်ပြီးနေနေကြပြီလို့ပြောပါတယ်နတ်မြောင်းဘက်ကရွာတွေကတော့တိုက်ပွဲပြီးချိန်ရွာတွေပြန်ဝင်လာလို့ရကြပေမဲ့နတ်ချောင်းဘက်ကကျေးရွာတွေကတော့စစ်ရှောင်နေကြရတာအတော်ကြာနေပြီဖြစ်ပေမဲ့ခုချိန်ထိရွာတွေကိုပြန်မဝင်ရဲကြသေးတဲ့အခြေအနေကိုဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့ပါခါဖာရဲ့ပြန်ကြားရေးတာဝန်ခံတူကအခုလိုပြောပါတယ်နောက်ဆုံးတော့တက္ကသိုလ်ကတော့ပြန်ပြီးမှကတ်လို့မရဘူးရအောင်ပြောတယ်ဟိုလိုမျိုးတော့ခလုတ်ဝင်ဆိုလို့မကတ်ရေးကြတော့ဘုံတော့ပြန်လိမ့်မှရအောင်မနေဆင်းရတော့ဘူးတချို့အနေနဲ့နေထိုင်ကြတော့ဘောကမျိုးပေါ်မှာရှောင်းတိန်းတာမျိုးတွေအဲဒီကြီးဝါးဒီမှာတောထဲဒီမှာရှောင်းတိန်းတာမျိုးတွေစီးချောင်းစကန်းနဲ့ဖွင့်ထားတော့စီးချောင်းစကန်းနဲ့မှမျိုးတွေပဲရှိကြတော့ရွာအင်းဒီမှာကျတော့
ခဏတစ်ခုလာကြီးပြန်သွားကြတော့ပြသူကြီးကျွန်တော်တို့နောက်ချောင်းလာဆိုလို့ရှိရင်တို့တော့အတွက်ကလေးဝင်ကလေးဝင်နေတာအင်းမထင်မထင်လို့တော့တက်ပြတ်မှုပြလည်းဖြစ်သွားခဲ့ရောရွာရလည်းအင်းလည်းမျိုးချုပ်ခံရောအင်းမရှိရောအင်းလည်းရှိနေတော့ပြအဲ့ဆိုမျိုးပြန်မရှိတော့ဟိုဆက်သေးချောင်းရင်ဆက်သေးချောင်းစကန်ဒီမှာနေထိုင်ရတော့ပြတော်တော်မျိုးတွေမှာဆိုလည်းဆက်သေးချောင်းစကန်ဒီမှာတော်မျိုးတွေပဲသွားနေရတော့ပ
ဆက်ဆောင်စခန်းတွေဒေါတောင်တဲမှာနဲ့နီးစက်ရာဆွေမျိုးသားချင်းနဲ့ဖုန်းကြီးကြောင်းတွေမှာခိုးလုံနေရဆဲဖြစ်သလိုစားတောက်နေထိုင်ရေးမှာအခက်အခဲဖြစ်နေကြပါတယ်။စေဘေးရှောင်းတွေကိုဒေတာခန်တွေကနေအခုညီပေးနေတဲ့ဆိုပေမဲ့လည်းရေရှည်ဖြစ်လာပြီဖြစ်တဲ့အတွက်အလူရှင်တွေရှားပါလာပြီလို့လည်းဆက်ဆောင်အခုညီပေးရေးအဖွဲ့တွေကပြောပါတယ်ရှင်။ စကိုင်းတိုင်းကလေးမြို့မှာတိုက်ပွဲတွေပြင်းထန်နေတဲ့အခြေအနေနဲ့ပတ်သက်ပြီးတော့ရန်ကုန်ကလာတဲ့သတင်းကိုအလေးအမှာပြောပြခဲ့တာဖြစ်ပါတယ်။အခုတစ်ခါတော့စကိုင်းတိုင်းလက်ပတောင်းတောင်ဒေသဘက်ကအခြေအနေကိုလည်းကြည့်အောင်ပါ။စကိုင်းတိုင်းစလင်းကြီးမြို့နယ်လက်ပတောင်းတောင်ကျင်းစီမံကိန်းအနီးကတုံရွာနဲ့တောကြောင်းကျွာတွေဘက်ကိုဇွန်လ23ရက်နေ့ဒီကနေ့မှာစစ်ကောင်စီတပ်တွေကလက်နက်ကြီးနဲ
စကိုင်းတိုင်းဆလင်းကြီးမြို့နယ်လက်ဗရောင်းတောင်ကျေးဒီစီမံကိန်းအနီးကကျေးရွာတွေဖြစ်တဲ့တုံရွာဘက်ကိုစစ်ကောင်စီဘက်ကပစ်တဲ့လက်နက်ကြီးကြားတဲ့အတွက်ဒေသခံတွေရဲ့အိမ်မီးလောင်ပျက်စီးတာတွေရှိသလိုတောချောင်းကျေးရွာဘက်ကိုလည်းလက်နက်တွေနဲ့ပစ်ခတ်တာကြောင့်ကျေးရွာသား9ဦးထက်မနည်းဒဏ်ရာရခဲ့တယ်ဆိုပြီးလက်ဗရောင်းဒေသခံတဦးကပြောပါတယ်အခုလက်ရှိနောက်ဆုံးအခြေအနေကတော့ကျေးရွာထဲကျေးရွာထဲဟိုသူလက်နက်ကြီးနဲ့ပစ်လိုက်တာကဦးချစ်တင်ရဲ့အိမ်ကိုလက်နက်ကြီးမှန်တယ်အဲ့ဒါမီးလောင်လို့လက်နက်ကြီးမှန်မီးလောင်တဲ့အတွက်ကိုဗိရခန်ကြီးကဝိုင်းပြီးမင်းငိမ့်တက်တဲ့အတွက်မီးရတော့ငိမ့်သွားပြီအဲနောက်ပြီးတော့သူတို့ဂျွာထဲမှာတနက်စင်နဲ့အတွဲလိုက်ပေါ့နော်အော်ခဏနေပြလိုက်ခဏနေပြလိုက်ဂျူချာဂျူချာအဲ့လိုလူတွေ့ရင်လိုက်ပြတဲ့သဘောမျိုးဖြစ်ခဲ့တယ်အဲ9ရောက်လောက်ကြည့်ပြီးတော့ခြံချောင်းစုရဲ့ကလေးကတော့ချသေးသွားပြီလို့အဲ့လိုတော့ကျွန်တော်သတင်းကြားနေရတယ်တောချောင်းကကလေးသေသွားတာအဲ့ခြံချောင်းကတောချောင်းကကလေးပြအဲ့ခြံနဲ့တယောက်ကအဲရွာထဲဘယ်ကလေးနေဆိုတာမသိရဘူးဗျအဲဒီညောင်မင်းကြီးဘက်ကနေမှစစ်တီအင်အားတွေထပ်ပြီးတော့ထားရလာပြီးတော့အဲ့ရက်စကန်ညောင်မင်းကြီးရက်စကန်ကနေမှနောက်နေရာတွေကိုလမ်းကြောင်းထပ်ချက်ပြီးတော့သူစစ်ကြောင်းထပ်ထုံးမဲ့တဘောကြီးရှိတယ်ဗျဒီကနေ့မှာတော့ဒေသခံပြည်သူကာကွယ်ရေးတပ်တွေနဲ့နှစ်ဖက်ပစ်ခတ်မှုဖြစ်တာမဟုတ်ပဲစစ်ကောင်စီဘက်ကသာလက်နက်ကြီးတွေနဲ့ပစ်ခတ်နေတာဖြစ်တယ်လို့လည်းဒေသခံတွေကဆိုပါတယ်မနေ့ကတော့ဆယ်တဲကျေးရွာနဲ့မိုးကျိုးပြင်ကျေးရွာဘက်ကလည်းအင်အားတရာဝင်းကျင်လောက်လာရောက်ခဲ့တယ်လို့ကြာသာပတင်းနေမှာတော့ညောင်မင်းကြီးကျေးရွာနီးဇက်စိတ်ကနေစစ်တပ်အင်အား200ဝင်းကျင်လောက်တက်လာတာတွေ့ရတယ်လို့လည်းဆိုပါတယ်သူတို့ညောင်မင်းကြီးဆက်စိတ်ကနေမှာဆက်လီဇက်တွေနဲ့ကူးလာပြီးတော့ကားငါးစီးနဲ့လာတယ်။နောက်ပြီးတော့ကားရုံကိုထားခဲ့ပြီးတော့သူတို့အဲလမ်းလျှောက်ပြီးတော့စစ်ကြောင်းထိုးလာတယ်။သူတို့ဘယ်ကိုဆက်ပြီးခြိတက်မယ်။ဘယ်ကိုလမ်းကြောင်းစစ်ကြောင်းထိုးမယ်ဆိုတော့ကျွန်တော်တို့မသိရသေးဘူး။စိုက်ထဲမှာရှိတဲ့အင်အားကဘယ်လောက်ရှိမှန်းဆိုတော့ကျွန်တော်တို့မသိဘူး။အခုအဲ့ဒီအပြင်ကိုတိကျနေနေရှင်းလင်းဖို့အတွက်နဲ့စစ်ကြောင်းထိုးဖို့တတ်တတ်ရောက်လာတာတော့ဇက်တွေနဲ့အဲဒီစစ်ကားတွေရောက်လာတဲ့စစ်ကားပထမ၅စီးနောက်ထပ်၅စီးအဲ့တော့ကားပေါ်မှာပါလာတာပထမ၅စီးမှလည်းလူအင်အားတရာဝင်းကျင်ပါတယ်နောက်၅စီးမှလည်းလူအင်အားတရာဝင်းကျင်တော့ပါတယ်ဆိုတော့နောက်တို့အင်အားရောက်လာတာကနေရာဝင်းကျင်တော့ရောက်လာတယ်ဗျလက်ဗရောင်းတောင်ဘက်ကအခြေအနေနဲ့ပတ်သက်လို့စစ်ကောင်စီဘက်ကတော့သတင်းထုတ်ပြန်တာမရှိသေးပါဘူးဆယ်တဲ့ကျေးရွာဘက်မှာတော့လူအင်အား40လောက်ဖမ်းဆီးခံရပြီးမနေ့ညကမှပြန်လွတ်ပေးလိုက်တာကြောင့်ဒေသခံတွေဟာသူတို့ကျေးရွာတွေမှာမနေရတော့ပဲညရင်းချင်းထွက်ပြေးတိမ်းရှောင်သွားကြတယ်လို့လည်းဆိုပါတယ်ဆယ်တဲ့ရွာကတော့အခုကကျော်ရဲမစီးမြတန်ခါကအစကလေးလူကြီးအကုန်ကြာချာမိမအကုန်လုံးကတခြားလွတ်တဲ့နေရာတွေကိုခပ်ပြေးကြတယ်အခုတင်းရှောင်နေကြတယ်ဟိုတချို့ကမုံရွာမြို့ပေါ်တချို့ကနီးဆက်ရတခြားရွာတွေပေါ့အဲ့လိုသူတို့လုံခြုံမဲ့ထင်းမဲ့ရွာတွေကိုကြီးနေကြတယ်ဒါပေမဲ့အဲ့သူတို့တို့ကြီးတဲ့ရွာတွေကလည်းမလုံခြုံတဲ့ဆိုတော့ထပ်ဆင့်ကြီးနေရတာကြီးလည်းရှိနေတယ်ကြာအခုလက်နက်ကြီးနဲ့ပြစ်ခတ်တာမီးရှို့ခံရတာဖမ်းဆီးခံရတာဖြစ်နေတဲ့ကျေးရွာတွေဟာလက်ဗရောင်းတောင်ကျေးနီစီမံကိန်းအနီးကရွာတွေဖြစ်ပြီးတချို့ရွာတွေကတော့စီမံကိန်းကတိမ့်ဆီးထားတဲ့ကျေးရွာတွေဖြစ်ပါတယ်။တုံရွာတို့တောချောင်းတို့စတဲ့ကျေးရွာတွေကတော့စီမံကိန်းကြောင့်ဒေသခံတွေရဲ့တောင်ရွာတွေတိမ့်ဆီးခံရတဲ့ကျေးရွာတွေဖြစ်ပါတယ်။လက်ဗရောင်းတောင်ကျေးနီစီမံကိန်းနဲ့ပတ်သက်တာကတော့ရွာပေါင်း26ရွာရှိပြီးဒီဒေသခံတွေကတော့စစ်ကောင်စီတပ်တွေဘယ်ကိုစစ်ကြောင်းထိုးလာမယ်မသိတာကြောင့်အခုအခါမှာတော့တောတောင်တွေကိုထွက်ပြေးတိမ့်ရှောင်နေကြပါတယ်ရှင်။
Zagain dan lebaran di daga juara gusi kongsi baga lana jin dia pini rana pada bido. Tan si zai dren mai madren pipu gerap cebare. Agud karo ASEAN kawai wunji siwi na sain dren gule le beje mare. Cambodia na ngang a Asian pih lakhan cebare ASEAN kawai wunji mia siwi go. Si kongsi kawai wunji bojo ji mia tong utayau ke bido. Cambodia kawai wunji na le bau huni ga tidan tuiso kebare. စစ်ကောင်စီကာကွယ်ရေးဝန်ကြီးကိုမဖိတ်ဖို့လူခွေနဲ့ရပ်ဖတ်ဖွဲ့တွေကအာဆီယံကိုတိုက်တွန်းနေတဲ့ကြားကပဲကမ္ဘောဒီးယားကဖိတ်ခေါ်ခဲ့တာပါမြန်မာရပ်ဖတ်အဖွဲ့စည်းတွေကတော့ဒေတာရင်းတည်ငြိမ်ရေးကိုလိုလားတယ်လို့ပြောနေတဲ့အာဆီယံရဲ့စစ်ကောင်စီဘောတဘောရနဲ့ပတ်သက်ပြီးတော့မိကုန်တွေထုတ်နေကြပါတယ်ဒီကြောင့်ရန်ကုန်ကပြည်ပလာတဲ့သတင်းကိုတော့ကိုယ်စားဝန်နိုင်ကပြောပြပေ
ာပါနိုင်ငံတကာလူခွင့်ရေးဥပဒေတွေကိုချိုးဖောက်နေတဲ့မြန်မာစစ်တပ်ကိုမဖိတ်ဖို့ကန့်ကွက်မှုတွေကြားကပဲလစ်လျူရှုခဲ့တဲ့ကမ္ဘောဒီးယားဝန်ကြီးချုပ်မစ္စတာဟွန်ဆန်ကိုပြည်တွင်းကအရက်ဖက်အဖွဲ့တွေကဝေဖန်လိုက်ကြပါတယ်ဒီတာရွဲမှာဖြစ်နေတဲ့ဖြစ်လာနိုင်တဲ့လုံခြုံရေးစိန်ခေါ်မှုတွေကိုထောက်ပြပြီးအာဆီယံနိုင်ငံအချင်းချင်းကြားမှာပိုပြီးစည်းရုံးဖို့လိုတယ်လို့အာဆီယံကာကွယ်ရေးဝန်ကြီးများအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးရဲ့အင်ရှင်ကမ္ဘောဒီးယားကပြောခဲ့တာပါမြန်မာအရက်ဖက်အဖွဲ့အစည်း600ကျော်ကတော့ဒီအစည်းအဝေးမတိုင်ခင်ရက်ပိုင်းအလိုကလေးကစစ်ကောင်စီကိုမဖိတ်ကြားဖို့အာဆီယံကိုတိုက်တွန်းခဲ့တာပါဒါပေမဲ့အခုလိုဖိတ်ကြားလိုက်တာကဒေတာရင်းနိုင်ငံတွေအတွက်တော့ချင်းချောက်မှုတစ်ခုဖြစ်လာတယ်လို့ဒီအစည်းအဝေးကိုဥဆောင်ကန့်ကွက်ခဲ့သူတွေကတဦးဖြစ်တဲ့နိုင်ငံရေးတက်ကြွလှုပ်ရှားသူမတင်စာရွှန့်လက်ကြီးကပြောပါတယ်ပြောရမယ်ဆိုရင်ဒီ defense force အချင်းချင်းပေါ့နော်စစ်သားတွေအချင်းချင်းကစစ်သားအချင်းချင်းကိုပြန်ရိုင်းပင်းတဲ့ပုံစံဒီကျမတို့ဒေတာတွင်းကပြည်သူတွေအတွက်အကြီးကျယ်ဆုံးသောချင်းချောက်မှုဖြစ်ပါတယ်နော်ဟိုဒီပုံစံမျိုးစုံနဲ့တော့မတရားမှုတွေအယားဆွေးမှုတွေကျူးလွန်ထားတဲ့စစ်ဘိုလ်ချုပ်ကောင်းဆောင်တယောက်ကိုအခြားနိုင်ငံเนาะအိန္ဒိယနိုင်ငံတွေဒေတာတွင်းနိုင်ငံတွေကစစ်ဘိုလ်ချုပ်တွေကလက်ကမ်းကြိုတယ်ဆိုတာကကျမတို့ဒေတာတွင်းကပြည်သူတွေအတွက်ကိုဒါအန္တရာယ်ဖြစ်ပါတယ်ကမ္ဘာအရေးကိစ္စတွေကြောင့်မြန်မာနိုင်ငံကိုမီဒီယာတွေရဲ့အာရုံစိုက်မှုကရော့ကျသွားပြီးမြဲပြည်တွင်းမှာတော့နေတိုင်းနေပါတိုက်ပွဲတွေရှိနေပြီးမိရှုမှုတွေနဲ့အတူအယူအဆမတူတဲ့အဖွဲ့အစည်းတွေကြားမှာအပြန်အလှန်တပ်ဖြတ်မှုတွေကနေရာအနှံ့မှာရှိနေတယ်လို့နိုင်ငံရေးလှုပ်ရှားသူတချို့ကပြောပါတယ်ပဋိပက္ခကြောင့်နေရာဆွန့်ခွာသူအများဆုံးရှိနိုင်တဲ့နိုင်ငံတွေထဲမှာမြန်မာနိုင်ငံကပါနေတာပါဒီအခြေအနေကိုမျက်ကွယ်ပြုပြီးစစ်ကောင်စီခန့်ကာကွယ်ရေးဝန်ကြီးကိုအာဆီယံကဖိတ်ကြားခဲ့တာလို့အခုကိစ္စမှာလှုပ်ရှားပါဝင်ခဲ့တဲ့နိုင်ငံရေးတက်ကြွလှုပ်ရှားသူကိုရဲကပြောပါတယ်။နော်ရှင်လဲလဲမီရှုတပ်ဖြတ်ရိခါတွေအင်ဂျီအလုံးမီရှုပြည်ရလာအောင်မအရင်လုံးလေဒီလူတွေနဲ့တစဝဲဟိုရေဆွဲဖက်ဆွဲသူတို့အကျိုးစီးပွားတွေနေတဲ့ဟာမျိုးကိုကျွန်တော်တို့ကပြစ်ထုတ်တာကိုကျွန်တော်တို့အဲ့အရာကိုလုတ်ကူပါမယ်။သို့တော်လည်းအဲ့ဒီပုံမှာကျွန်တော်ကစစ်ပြအားငယ်ဖို့မရှိဘူး။ဟိုသူတို့မဘာမှလာကူမှာမဟုတ်တာဟိုတေချာဝါပဲတေချာဝါပဲအခုကခုအလုံးလုံးရပါဆိုတော့ကျွန်တော်တို့ဟိုစိတ်တက်မချနိုင်အခုဒီတိုင်းပဲဆက်ပြီးတိုက်ပွဲဝင်မယ်အာဆီယံလိုပဲဘင်္ဂလားပင်လယ်အော်ဒေတာကန္ဓာဇုံနီးပညာနဲ့စီးပွားရေးပူးပေါင်းဆောင်ရွက်မှုအဖွဲ့ BIMSTEC ရဲ့ဥဆောင်နိုင်ငံအိန္ဒိယကလည်းစစ်ကောင်စီကိုအစဉ်တစိုက်အတိအမှတ်ပြုနေတဲ့နိုင်ငံဖြစ်တယ်လို့နိုင်ငံရေးလှုပ်ရှားသူတွေကပြောပါတယ်မြန်မာနိုင်ငံအတွက်အိန္ဒိယပြည်သူတွေကရပ်တည်ပေးဖို့မြန်မာစစ်တပ်ကိုအိန္ဒိယအစိုးရကတရားဝင်မှုမပေးဖို့နဲ့လက်နဲ့မထောက်ပံ့ဖို့စစ်တပ်ကိုစီးပွားရေးပိတ်ဆို့ဖို့ထွက်ပြေးလာတဲ့မြန်မာဒုက္ခသည်တွေကိုအကူအညီပေးဖို့စတဲ့အချက်လေးချက်ကိုအိန္ဒိယ for မြန်မာအဖွဲ့ကတောင်းဆိုထားပြီးပူးပေါင်းတဲ့အဖွဲ့တွေရဲ့အားနဲ့လာမယ့်ဇူလိုင်လမှာအိန္ဒိယနိုင်ငံရေးနဲ့အရက်ဖက်အဖွဲ့1000ကျော်ကိုစာပေးပို့သွားမယ်လို့ပြောပါတယ်။အာဆီယံနိုင်ငံတွေအချင်းချင်းကြားမှာကာကွယ်ရေးပစ္စည်းထုတ်လုပ်ရေးနဲ့အကျိုးတူပူးပေါင်းမှုတွေနဲ့ပတ်သက်ပြီးအပြန်အလှန်ပံ့ပိုးပေးနေတာကိုလည်းJustice for မြန်မာအဖွဲ့ကထောက်ပြဝေဖန်ထားပါတယ်အကြမ်းဖက်တာတွေလုပ်နေတဲ့မြန်မာစစ်တပ်ကိုအာဆီယံရဲ့မိတ်ဆွေအဖြစ်ကဖယ်ရှားပေးဖို့လဲဒီအဖွဲ့ကတောင်းဆိုထားတာပါလက်ရှိအခြေအနေကအမျိုးသားညီညွတ်ရေးအစိုးရ NUG ကိုအာဆီယံကတရားဝင်အသိအမှတ်ပြုရမှာဖြစ်ပြီးအခုလို16ကြိမ်မြောက် ADMM အစည်းအဝေးမှာဗိုလ်ချုပ်ကြီးမြထွန်းဦးရှိနေခဲ့တာဟာတုံ့လုပ်စရာဖြစ်တယ်လို့သူတို့ရဲ့ထုတ်ပြန်ချက်မှာရေးသားထားပါတယ်ခင်ဗျာရန်ကုန်ကပေးပို့လာတဲ့သတင်းကိုကိုဇော်ဝင်းလိုက်ပြောပြသွားခဲ့တာဖြစ်ပါတယ် VOE ကနေကြာသပတေးနေ့ညပိုင်းမြန်မာဘာသာစီစဉ်တွေကို Washington DC ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်ကြာခင်မှာတော့အပတ်စဉ်ကဏ္ဍတွေကိုဆက်ပြီးတော့ထုတ်လွှင့်ပေးတော့မှာဖြစ်ပါတယ်ဗျာသတင်းမှန်တွေရဖို့အရေးကြီးတဲ့ဒီကနေ့ခင်မှာကမ္ဘာကြီးရဲ့ဘယ်ရက်ဒေတာမှာပဲရောက်နေပါစေခလုတ်တစ်ချက်နှိမ့်လိုက်ရုံနဲ့သတင်းမှန်တွေရယူနိုင်ပါပြီလ
က်ဖျားလေးနဲ့တစ်ချက်တောက်ယုံနဲ့ရယူနိုင်မဲ့သတင်းတွေနိုင်ငံရေးဖြစ်စဉ်တွေတကယ့်ဘဝဇာတ်လမ်းတွေ one click ခလုတ်တစ်ချက်နှစ်ယုံနဲ့ကမ္ဘာရဲ့ရက်ကအသံတွေကိုချိတ်ဆက်နားဆင်နိုင်မှာဖြစ်ပါတယ်။ဘယ်ချိန်ဘယ်နေရာကပဲဖြစ်ဖြစ် VUE Plus application ကို download ရယူပါမြန်မာဘာသာစီစဉ်တွေကိုည9နာရီကနေ10နာရီထိလိုင်းတို့မီတာ32နဲ့51တို့ကနေဆက်ပြီးတော့အတန်လွှင့်ပေးနေပါတယ်အခုဆက်ပြီးထုတ်လွှင့်ပေးသွားမယ့်အစီအစဉ်တွေမှာတော့ဦးအောင်ခင်ရဲ့မြန်မာရေးသုံးသပ်ချက်အပတ်စဉ်ကျန်းမာရေးကဏ္ဍနဲ့တိုင်းရင်းသတင်းလောအစီအစဉ်တွေကိုဇက်တိုက်ထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်ဒီထဲကမှအရင်ဆုံးတော့ဦးအောင်ခင်ရဲ့မြန်မာရေးသုံးသပ်ချက်ကိုနားဆင်ရမှာဖြစ်ပါတယ်ကြောက်စိမ့်လုပ်ငန်းမှာတရုတ်စီးပွားရေးသမားနဲ့လက်နက်ကင်တပ်ဖွဲ့ရဲ့ခေါင်းဆောင်ဒေသအချိုးအမျက်ခံစားနေရပုံကိုဦးအောင်ခင်ကရေးသားပြီးတော့ကိုညံဝင်းအောင်နဲ့အတူတင်ဆက်ပေးထားပါတယ်ခင်ဗျာကချင်ပြည်နယ်ဖခန့်ဒေသမှာကြောက်စိမ့်ထုတ်ယူနေတဲ့ကုမ္ပဏီအားလုံးနှီးပါဟာယူနန်တရုတ်တို့ရဲ့ငွေကြေးပံ့ပိုးမှုနဲ့မကင်းကြဘူးလို့မကြမီကတုတ်ဝေတဲ့ Global Witness အစီရင်ခံစာမှာဖော်ပြထားပါတယ်အချောတယ်မရောက်ပြီးအဆင်အမျိုးမျိုးနဲ့အချောတယ်အဆင်မှာတံပိုးမြင့်သွားတဲ့ကြောက်စိမ့်ဈေးကွက်ကိုတရုတ်ကလွှမ်းမိုးထားတယ်လို့ဆိုပါတယ်မြန်မာမတ်ပုံတင်ကိုင်းတဲ့တရုတ်နိုင်ငံသားကိုရိုင်ပါဝင်တဲ့ဤမြန်မာနိုင်ငံသားကတရုတ်ကိုလည်းအဖြစ်လုကိုင်းတဲ့ဤစတဲ့ဤလမ်းတွေနဲ့တရုတ်အရေးရှင်တွေဟာကြောက်စိမ့်လုပ်ငန်းမှာပါဝင်ကြပါတယ်တံပိုးကြီးမားတဲ့2 for 1စက္ကရိယာတွေကိုတရုတ်ကထုတ်ပေးပြီးဒေသခံတွေနဲ့အကျိုးတူစီးပွားရေးလောက်တာမျိုးလည်းရှိပါတယ်။ဘာကမှာဝါဖွဲ့နဲ့ဆက်သွယ်ပြီးရှောက်ဆိတ်လုပ်ငန်းမှာပါဝင်နေတဲ့တရုတ်တွေလည်းရှိပါတယ်။တချို့ဟောင်းဦးတန်းရွှေမိသားစုမြောက်ပိုင်းတိုင်းရဲ့တိုင်းဘူးနယ်ထိပ်တန်းအရာရှိတွေရှောက်ဆိတ်ကရတဲ့အကျိုးအမြတ်ကိုခံစားရပါတယ်။ဒီဒလေရှိနေသေးတာမို့တမမှုနဲ့တိုင်းဘူးတွေကရတဲ့လက်ငွေဟာတချို့အဆင့်အထိရောက်သွားတယ်လို့ဆိုပါတယ်။ဒိုင်းနမိုက်လုပ်ငန်းကရတဲ့ငွေကိုတက်ချုပ်ရဲ့သားအောင်ပြည့်စုံကိုဝေစုခွဲပေးရပါတယ်။ကြောင်စင်းကရတဲ့အကျိုးအမြတ်ကိုစစ်ကောင်စီခေါင်းဆောင်ပိုင်းကခံစားနေရတယ်ဆိုတဲ့ဆွဆွဲချက်နဲ့ပတ်သက်ပြီး Global Witness ကကာကွယ်ရေးဝန်ကြီးဌာနကိုမေးမြန်းတဲ့အခါတုံ့ပြန်မှုမရှိဘူးလို့ဆိုပါတယ်။ KIO ကချင်အဖွဲ့ဥက္ကဋ္ဌဗိုလ်ချုပ်အမ်ဘာလမိသားစုဝင်တွေဟာလည်းကြောင်စင်းလုပ်ငန်းမှာပါဝင်နေတယ်လို့ဆိုပါတယ်။အမ်ဘာလရဲ့သားတစ်ယောက်ဟာကောင်းကားပြည်သူစစ်နဲ့ဆက်ဆက်နေတဲ့ကုမ္ပဏီမှာအစုရှယ်ယာပါဝင်တယ်လို့ဆိုပါတယ်။ဒါပေမဲ့ဆက်ဆက်မှုမရှိကြောင်း KIO ကိုယ်စားလှယ်ကညင်းဆိုပါတယ်။ဝါတက်ဖွဲ့စီကရတဲ့စစ်လက်နက်ပစ္စည်းကိုကြောက်စင်းအတွက်ငွေပေးချေတဲ့သဘောနဲ့ KIO ကလက်ခံတယ်လို့လဲ Global Witness ကဖော်ပြပါတယ်။ဒါပေမဲ့ဝါဒေတာကပို့ပေးဖို့ခက်ခဲတာကြောင့်ကိုကန့်နဲ့ယူနန်ကတဆင့်ပို့ပေးရတယ်လို့ဆိုပါတယ်။ဦးတန်းရှင်အနားယူသွားပေမဲ့သူမိသားစုဟာကြောင်မြတ်လုပ်ငန်းမှာပါဝင်နေစေဖြစ်တယ်လို့2015ထုတ် Global Witness အစီရင်ခံစာမှာဖော်ပြပါတယ်။ဦးတန်းရွှင်မိသားစုပိုင်ကြောက်စင်းကုမ္ပဏီတွေကို Chain International လို့ခေါ်ပါတယ်။ဦးတန်းရွှင်ရဲ့သားတွေဖြစ်တဲ့ Chain ဆိုင်ရွှေနဲ့ထွန်းနိုင်ရွှေတို့ဟာ Chain International အုပ်စုနဲ့မြန်မာနိုင်ငံအုပ်စုကိုဦးဆောင်ပြီးဘက်ကမှလုပ်ွက်6ခုရထားပါတယ်။သူရဲ့လက်အောက်ခံကျွေးဝါဆုံးကုမ္ပဏီကိုတော့ Richard Gem ဆိုတဲ့အင်္ဂလိပ်အမည်နဲ့မှတ်ပုံတင်ပြီးလုပ်ွက်3ခုရထားပါတယ်။ဦးတန်းရွှေမိသားစုလုပ်ွက်6ခုမှာအင်အား3ပြည်စစ်တပ်အဆောင်ရှောက်နဲ့တူတာမျိုးပဝင်းကျင်ပျက်စီးတာများပါတယ်။14ရာစုလောက်ကလေးကမြမကျောက်စင်းကိုတရုတ်ကမျက်စိကြားခဲ့တာဂနေ့တိုင်တီဖြစ်ပါတယ်။17ရာစုနှောင်းပိုင်းစင်ပြူရှင်မင်းလက်ထက်တရုတ်မြန်မာနယ်စပ်စစ်ပွဲပြီးဆုံးသွားတာဟာယူနန်မြန်မာကုန်သွယ်ရေးတိုးပွားလာစေတဲ့အကြောင်းရင်းဖြစ်ပါတယ်။အဲ့ဒီအချိန်ကစပြီးမြမကျောက်မြက်ယူနန်ကိုတင်ပို့ပြီးပိုးကြီးတတ်တူအိုးကွက်နဲ့ရွှေငွေကိုတင်သွင်းပါတယ်။အဲ့ဒီခေတ်ကကားလမ်းမရှိတဲ့အတွက်လားပေါ်မှာကုန်တင်ပြီးကုန်းချောင်းခီးချမ်းမှာယူနန်သားတွေကုန်သွယ်ကြပါတယ်။ကချင်ကိုကျောက်မြက်ပိုင်ရှင်အဖြစ်သတ်မှတ်ပြီးတရုတ်ကဆက်ဆံတာကိုဗမာမင်းကကန့်ကွက်တာမျိုးလည်းမရှိပါဘူး။ဒါပေမဲ့အခုခေတ်မှာတော့ကြောက်စိမ့်ဈေးကွက်အလွန်ကြီးမားလာပြီးဝင်ငွေများလာတာမို့ကြောက်စိမ့်မြေနဲ့နေဆက်ကိုချုပ်ကန်ရေးဟာအလွန်အရေးကြီးနေပုံရပါတယ်။တရုတ်စီးပွားရေးတိုးတက်လေကြောက်စိမ့်ဈေးကောင်းလင်မို့
ဝဲလူအားများတဲ့ဈေးကွက်ဖြစ်လာပါတယ်။ကချင်ပြည်နယ်ကျောက်စိမ့်မြေမှာစခွက်လူပြည်တိုက်ကြခိုက်ကြဘုံခွဲကြတဲ့အချမ်းဖက်တာတွေအများအားလူလူဖြစ်ပွားနေပါတယ်။မြန်မာကျောက်စိမ့်တင်သွင်းတာကိုအမေရိကန်အစိုးရက2008မှာဥပဒေပြဋ္ဌာန်းပြီးပိတ်ပင်ထားပေမဲ့တရုတ်ပြည်ကကြောက်မြတ်ဆိုင်နဲ့ပြတ်တိုက်တိုင်းမှာကျောက်စိမ့်ရှိပါတယ်။ရှင်ချမ်းပြည်နယ်မှာကျောက်စိမ့်ထွက်ပေမဲ့မြမကျောက်စင်းကသာတန်ဖိုးအထာဆုံးဖြစ်ပါတယ်အတုဥပါတွေလည်းအများကြီးရှိပါတယ်မချာမီကမန္တလေးမှာအွန်လိုင်းကကျောက်စင်းရောင်းဝယ်လို့အဖန်ခံရသူတွေထဲမှာတရုတ်နိုင်ငံသားတွေလည်းပါဝင်နေတာတွေ့ရပါတယ်အခုတော့အားလုံးကိုလွတ်ပေးလိုက်ပါပြီစစ်အာဏာရှင်နဲ့ပလဲနံပါတ်သိပြီးဂရေကရာကျွေးဝတဲ့တထေးကြီးဖြစ်လာသူ40ကျော်လောက်ရှိပြီးလာမယ့်နှစ်အနည်းငယ်အတွင်း300လောက်အထိတိုးပွားလာနိုင်တယ်လို့ခန့်မှန်းကြပါတယ်တထေးဥယျာဉ်တိုးပွားသလိုစင်ရသာဥယျာဉ်လည်းအများအားတိုးပွားနေပါတယ်။ကျောက်စိမ့်လုံငန်းကအလုသမားအများအပြားဘိန်းပြူဆွဲပြီးဆေးသမားတွေဖြစ်ကုန်ပါလေ။ HIV ရောဂါပိုးအများဆုံးဖြစ်ပွားတဲ့ဒေသပါပဲ။ကျောက်စိမ့်ထုတ်လုပ်မှုကြောင့်မြန်မာပြည်မှာစင်ရချမ်းသာကွဲပြားမှုပုံမှုနဲ့ရှိုင်းလာတာမှုကျောက်စိမ့်အကျိုးခံစားရသူကနေပြီးကျင်းစာသင့်သူကများနေပါတယ်ခင်ဗျာ။ဦးအောင်ခင်စီစဉ်တင်ဆက်တဲ့အပတ်စဉ်မြမရေး30ချက်ကိုနားဆင်ခဲ့ရတာဖြစ်ပါတယ်။အပတ်စဉ်တိုင်းသတင်းလောအစီအစဉ်ကိုတင်ဆက်ခင်မှာအခုတခါတော့ကျမကြီးကဏ္ဍကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီတစ်ပတ်ကျမကြီးကဏ္ဍမှာတော့ဝမ်ပြက်ဝမ်ရှော်ယောဂအကြောင်းကိုတင်ပြထားပါတယ်။မြန်မာနိုင်ငံမှာအခုလိုမိုးရွာသည်ဝင်လာခြင်းဖြစ်များလေ့ရှိတဲ့ဝမ်ပြက်ဝမ်ရှော်ယောဂအတွက်ကြိုတင်ကာကွယ်ပြုစုနိုင်တာတွေသိထားသင့်တယ်လို့ကျမကြီးပညာရှင်တွေကဆိုပါတယ်။ပိုင်နာဘီအန်ဒါဘာဖြစ်တတ်တဲ့ဒီယောဂကိုဘလို့ကြိုတင်ကာကွယ်ကဖြစ်လာရင်လည်းဘလို့သတိထားပြီးတော့စနစ်တကျပြုစုကူတာတင်ပါတယ်ဒီအကြောင်းကိုတော့ကလေးထူးကုနဲ့စီတက်ကတော်တက်ကလေးချမ်းမှာပညာဌာနငြိမ်းစားဌာနမူပါမောက်ခဒေါက်တာစောဝင်းကိုကိုဝင်းမင်းကမေးမြန်းတင်ပြထားပါတယ်ခင်ဗျာဟုတ်ကဲ့ပါမောက်ခဒေါက်တာစောဝင်းခင်ဗျာကျွန်တော်တို့မြန်မာနိုင်ငံမှာအခုဒီမိုးရာသီဝင်လာပြီဆိုတဲ့အခါကျတော့အဖြစ်များလေးရှိတတ်တဲ့ဒီဝင်းရှော်ဝင်းပြက်ယောဂဒီနှစ်မှာဘယ်လိုအခြေအနေရှိပဲဆိုတာလေးစပြီးတော့ရှင်းပြပေးပါလားဆရာကြီးဒီနှစ်မှာတော့ဝင်းပြက်ဝင်းရှော်ကိုဘိုင်းအောင်ပြီးတော့အန်တော့ပေါ့နော်ဒါလည်းတော်တော်များများပြေးရပါတယ်မိုးရာသီရောက်လာပြီဆိုလို့ရှိရင်တော့အသီးနှံတွေပေါ်လာတယ်ဒီမှာတည်အသီးမဲ့လို့ဒွေးနီးမဲ့လို့ပေါ့နော်အဲ့လိုအသီးနှံတွေမှာလည်းရင်ကောင်တွေအုံနေဆိုတော့ဝင်းပြက်တာတွေတော့များတတ်ပါတယ်ဒီနှစ်မှာတော့ကျွန်တော်တွေ့တာတော့ဗိုင်းရပ်စ်ပိုးကြောင့်ပေါ့လေစတဲ့အန္တရာယ်တွေ့တယ်အန္တရာယ်ကြတော့ကလေးကနုံခွေသွားတယ်ပေါ့နော်ပြီးတော့တချို့လဲဝင်းလိုက်လာတယ်တချို့ကြတော့ဝင်းမလိုက်လာဘူးဘိုင်းနာတယ်ပေါ့နော်အနေငယ်လဲဖျားတယ်ပေါ့နော်ဒါကြောင့်ကျွန်တော်ကလည်းဒီဗိုင်းရပ်စ်ပိုးကြောင့်လို့ယူဆတာပေါ့နော်ဗိုင်းရပ်စ်လို့တော့ကျွန်တော်ဒီကြရှာထားတာမရှိပါဘူးအဲ့လိုကလေးတော့တော်တော်များများတွေ့ပါဗျာဟုတ်ကဲ့ဆရာအဓိကတော့ဒီအစာအိမ်နဲ့ပတ်သက်တဲ့ဗိုင်းရပ်စ်ဆိုပြရမှာပေါ့နော်ဟုတ်တယ်အမေရိကန်မှာတော့သူက stomach flu လို့ခေါ်တဲ့ဗိုင်းရပ်စ်ဖြစ်တယ်ဆိုတော့တွေ့ရတယ်လေကိုယ်စီမှာတော့ဗိုင်းရပ်စ်တော်တော်များများတော့အဲ့လိုအန္တရာယ်ပဲဖြစ်နိုင်ပါတယ်ဥမာအန်ထရိုဗိုင်းရပ်စ်ဖြစ်မှာပေါ့နော်။ဘူးနဲ့သက်ဆိုင်တဲ့ဗိုင်းရပ်စ်ဖြစ်ဖို့များပါတယ်။ဟုတ်ကဲ့ဆရာ။အဲ့တော့ဘာကအရေးကြီးဆုံးကာကွယ်ဖို့အတွက်အရေးပါမထင်လဲဆရာကြီး။ဒီဝင်းနဲ့သက်ဆိုင်တဲ့ယောဂတွေကတော့တန်လေးတန်ပေါ့နော်။အစာတန်ရေတန်အိမ်နာတန်လက်တန်ပေါ့နော်။အစာတန်ဆိုတာကဒီစားတဲ့စားကတန်ရှင်းရမယ်။ရင်ကောင်တွေပဲမနာရဘူး။ဥမာသူတဲ့ချက်ပြီးပြုတ်ပြီးသားစားပူပူနွေးနွေးစားတာပိုကောင်းတယ်သေသေးချာချာဖုံးအုပ်ထားတာဖြစ်ရမယ်ဒီရည်ပိုင်ဆိုလို့ချင်းလဲလက်တန်းတန်းနဲ့ဓာတ်တန်းတန်းနဲ့ဒီအဲ့လိုရင်ကောင်မအောင်ထားမဲ့မလွန်စင်းနဲ့ပေါ့ဒါအစာတန်းနဲ့ဆိုင်တော့ရေတန်းတော့လဲတောက်သုံးရေတန်းရမယ်ပေါ့ရေတန်းအောင်မတောက်နိုင်တော့မှရေကိုကြိုချက်တောက်ဖို့အရေးကြီးတော့လက်တန်းဆိုတာကတော့စားမစားရင်လက်ကိုတေချာဆင်းမယ်အိမ်သာဆင်းပြီးဆိုလို့ချင်းလဲလက်ကိုစက်ကနဲ့တေချာဆင်းမယ်ပေါ့နောက်ကအိမ်သားတွေလည်းရင်လိုအိမ်သားပေါ့နော်ထားဖို့လိုပါတယ်ကဲဆရာအဲ့တော့အခုလို့ဒီကာကွယ်တဲ့ကြားရက်ကပဲပေါ့ဆရာနော်ဖြစ်လာပြီဆိုလို့ရှိရင်ဘယ်လိုလက္ခဏာတွေကိုစပြီးတော့သတိပြုရမလဲဆရာဆရာကတော့ပြောတာဒီအန်တာနဲ့အဝင်းတကယ်လျှော့လာတာဖြစ်ပေါ့နော်အန်တာလည်းအဓိကတော့တော်တော်ဒုက္ခပေးတယ်ဘာလို့ဆိုတော့တက်တိုင်းအောင်လို့ရှိရင်ဘာမှမတောက်နိုင်ဘူးပေါ့နော်အဲ့တော့စားတော့အရေးမဝင်ပေါ့သူကရေမဝင်ဘူးခြေတောက်လည်းအန်တာပဲနှိုးတောက်လည်းအန်တာပဲဆိုတော့9နိုင်6နိုင်ကြာရင်ကလေးကတော်တော်နှုံးခွေသွားတယ်အဲ့ဒါအံပြောက်စေးလည်းပေးပါလေအဲ့ဒါတော့ဒေချာတိုင်းတာနဲ့
တွေ့ချက်ပြီးသိရအသိများလို့ရှိရင်တက်တယ်လို့မျိုးဖြစ်တတ်တယ်ပေါ့နော်တက်တာတကယ်မဟုတ်ဘူးအဲတက်တယ်လို့ဆိုပြီးတော့အကုန်လုံးကတော့လမ်းဖြန့်ကုန်တော့ပေါ့နော်အကျော်ဆွဲတဲ့သဘောမျိုးပေါ့ခဏဖြစ်တာပါအဲဒါကြောင့်ကျွန်တော်တို့ကဓာရွက်အကုလို့မြောက်တစ်ခုကအနေနဲ့ဘာညာဆိုတစားရည်လိုမျိုးပေါ့နော်နည်းနည်းနဲ့ခဏခဏပေါ့တိုက်လို့ရတယ်အဲဝင်းပြက်တာမဟုတ်ဘူးဆိုတော့ဒီပြင်ရေနဲ့စားနဲ့တကြားနဲ့ပါတယ်အချိုးငန်ရည်တွေပေါ့ဗျနည်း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 ပေါ့ဥမာပြင်တစ်မိနစ်တစုံပေါ့ဒီလိုမျိုးတိုက်နေလို့ရှိရင်ဝင်တဲ့လောက်ဝင်တော့ကလေးကလမ်းဆန်းပါလေအဲ့ဒါက9နိုင်6နိုင်ကြာလဲသူကသူကောင်းသွားတော့အဲ့တော့နောက်ပိုင်းမှာလဲဒီဝင်သွားတယ်ဆိုလဲအဲ့ဒါစားရိတ်တိုက်ဖို့လို့တော့ပေါ့နော်ဒါစားရိတ်ဝင်နေကိုရပြီဟိုတခါလေးကြမိဘတွေကစိုးရိမ်ပြီးတော့တခါလဲဟိုကကျွေးတရားကျွေးလို့တော့အန္တရာယ်ပို့အန္တရာယ်ဒါစားရိတ်ထဲမှာဒီဂလူကို့စ်ပါဗီတာဆိုတော့ဒီပြင်စာမဝင်လဲရပါလေနိုင်နိုင်ငယ်တရက်နှစ်ရက်ကတော့ရတယ်နော်ဟုတ်ကဲ့ဆရာကြီးအဲ့ဒီတော့ဘယ်လိုကျွေးတင်လဲဆရာကြီးကလေးကအန်တဲ့အချိန်မှာဒီပြင်အများကြီးကျွေးတော့အန်မယ်နော်နည်းနည်းနဲ့ဖြည်းဖြည်းမကျင်ညက်လွယ်လဲဟာပေါ့ကျင်ညက်လွယ်လဲဆိုတော့ဓာတ်စာရည်ကတော့အရေဆိုဘိုးကျင်ညက်လွယ်တာပေါ့ဗျာအဲ့ဒီမှာစားလဲပါတယ်ဂလူကို့စ်လဲပါတော့ကယ်လိုရီလဲရတယ်ပေါ့နော်အော်ဗီတာမင်နဲ့ဓာတုဓာတ်တွေမပါပေမဲ့လူမနှုံးပေါ့နော်ဒါပေမဲ့အနောက်ဦးဆိုရင်တော့ဝင်းရှောနေလဲဒီဆံပြုတ်တို့ဆွပြုတ်တို့နော်အလကကျဲကျဲပေါ့နော်အစာအာဟာရကိုစားခတ်ပြီးတော့တိုက်ရမှာပေါ့နော်အမင်းတို့တိုက်တဲ့ကလေးတွေလည်းအမင်းတို့ဆက်တိုက်ဖို့လိုပါလားဟုတ်ကဲ့ဆရာအဲ့တော့ဒီနေရာမှာဆရာအဓိကကလေးအကြောင်းပြောတဲ့ဆိုတော့လူကြီးတွေအတွက်ကောဆရာကြီးလူကြီးတွေလည်းဒီလိုပဲဖြစ်ပါလေလူကြီးမှလည်းကုသမှုကသဘောတရားအတူတူပါပဲဒီသက်စာရည်တိုက်ရမှာပေါ့နော်အစံပြုတ်ကျဲကျဲစားခတ်တဲ့အဲ့လိုမျိုးပေါ့ကလေးတွေမှလည်းဒီလိုပဲသက်စာရည်မတောက်နိုင်ဘူးဇက်တိုက်အားနဲ့ဆိုလို့ရှိရင်တော့ကြောစေးသွားတာပေါ့နော်ဟုတ်ကဲ့ဆရာအဲ့တော့အသက်ဆုံးရှုံးနိုင်အောင်ဆွံ့ရတဲ့အနေအထားမျိုးကရှိတယ်လားဆရာကြီးဒီဝင်းလျှော်တဲ့အနေအထားပြင်ထန်လာရင်ပေါ့နော်ဒီလိုတော့ရှိအောင်ရတဲ့ပြီးတော့ကုသမှုမရဘူးဆိုရင်တော့လေဆုံးရှုံးတာရှိတယ်ရှားတော့တော်တော်ရှားပါတယ်သူကတိတ်ပြီးတော့ရေတပ်ဆုံးရှုံးနိုင်တော့ကလေးကနှုံးခွေပြော့သွားတော့ပေါ့ပြီးတော့တတိလဲတစ်ခါလေးမကောင်းမြင်ဖြစ်တယ်ဒီရေပြားတွေပါတယ်မြတ်တွန်းနေတော်တော်ခြိုက်သွားတယ်ပထမပိုင်းမှာရေစာပြီးနောက်ပိုင်းကျဒီရေမတောက်နိုင်လောက်အောင်ကိုပြင်ပန်းသွားတယ်ပေါ့နော်ကျန်တဲ့နောက်ပိုင်းကြာလို့ရှင်တော့ခြေလက်တွေအေးဆက်တာတော့သွေးပေါင်ကြီးကြာတာတော့သွေးခုန်လုံးဆမ်းမရတာရှောက်ရတယ်ပေါ့ဗျာအဲ့ဒါမျိုးဖြစ်နေတော့ဒါပေမဲ့အဲ့လိုဖြစ်တာတွေကတော့ကျွန်တော်တို့စီမံတော့နည်းပါလေဟိုကြေးပါဒေသတွေမှာတော့ဖြစ်မလားမပြောတော့ဒါပေမဲ့တော်တော်များများတော့ဒီကုသတာရနေပြီဆိုတော့မဖြစ်တော့ပါဘူးဟုတ်ကဲ့ဆရာကြီးခုနကပြောတဲ့လက္ခဏာမျိုးဖြစ်လာရင်တော့ဒါအမြန်ဆုံးနှိစက်ရဆေးရုံဆေးကမ်းမှာပေါ့နော်ဆရာပြောတဲ့ဟုတ်ပါဟုတ်ကဲ့တစားရည်သွင်းတဲ့အဆင့်အထိလိုလားမဲ့သဘောပေါ့ဆရာနော်အမြန်ပို့ဖို့လိုမှာပေါ့တော်စီတော်မလို့မနော်ဟုတ်ကဲ့ဆရာကြီးအဲ့တော့နောက်ဆုံးဆရာကြီးအဓိကတော့ဒီတစားရည်အကြောင်းပေါ့နော်ကမ္ဘာကျန်းမာရေးအဖွဲ့ဒီမှပြုတစားတို့တူရှိပါတယ်အဲဝင်းပြဝင်းစားဖြစ်ရင်အဓိကဒီဆေးပဲဘာလူတွေအမှတ်မှားနေကြတာဟို probiotic လို့ခေါ်တဲ့သက်ဆောင်ဖို့တုပ်ကလေးလည်းရှိတယ်အခုနောက်ပိုင်းမှာခေတ်စားလာတယ်ပေါ့ဗျာဒါပေမဲ့ဒီဥစ္စာတွေကဝင်းပြဝင်းစားဖြစ်ရင်အထောက်ကူပြုလုပ်မယ်ဝင်ပြောင်းဆော့ဖြစ်တဲ့အချိန်နဲ့အချိန်ကိုနည်းနည်းရော့စီတယ်ပေါ့ဒါပေမဲ့ဒါဓာတ်စားတို့မဟုတ်ဘူးအဓိကစေမဟုတ်ဘူးဒါတွေကိုလူတွေကဓာတ်စားတို့လို့ထင်နေပြီးတော့အဲ့ဒါကိုအားကိုးနေလို့ချင်းမဖြစ်ဘူးအဲ့တော့အဓိကစေကတော့ဓာတ်စားရည်ပါဓာတ်စားရည်မှာလည်းဖော်မြူလာရှိတယ်ဒါနဲ့ထုတ်ထားမှဝင်ပြောင်းဆော့ဖြစ်တဲ့အချိန်မှာအသုံးဝင်တယ်နောက်ပြီးတော့ချွေးထွက်များရင်သုံးတဲ့ဓာတ်စားရည်တွေတချို့ဓာတ်စားရှိတယ်ပေါ့ဗျာအဲ့ဒါတွေကအချိုးများတယ်ဝင်ပြောင်းဆော့မှာသုံးလို့မရဘူးဖော်မြူလာနဲ့ထုတ်ထားတဲ့ဓာတ်စားရည်ထုတ်တင်တာတော့ရမယ်နောက်ဖြော်တဲ့အခါမှာလည်းအချိုးစားမှန်မှရောင်ရမ်းနေတဲ့ဥရေဆုံမှာအဲဒါကြောင့်မလို့ဥမာတထုပ်ကိုရေ 200cc ဆိုရင် 200cc နဲ့ဖြော်ရမယ်တလီတာဆို1L နဲ့ဖြော်ရမယ်မကျဲဖြော်တာတို့ခွဲပြီးတော့တထုပ်တဲ့အနေနဲ့ခွဲပြီးနည်းနည်းချင်းဖြော်တာတို့အဲ့လိုမလုပ်ရအောင်နောက်ဒီတဆိုင်ကိုဖြော်ထားပြီးရင်24နာရီကျော်တော့အစ်စ်ဖြော်ရမယ်ပေါ့နော်24နာရီကျော်မှတော့တော့ဟုတ်ကဲ့ဆရာကျေးဇူးအများကြီးတင်ပါရစေကိုဝင်းမင်းစီစဉ်တင်ဆက်တဲ့အပတ်စဉ်ကျန်းမာရေးကဏ္ဍကိုနားဆင်ကြရတာဖြစ်ပါတယ်အခုတခါတော့ဒီကနေ့ညအတွက်နောက်ဆုံးကြံရှိတဲ့အပတ်စဉ်ကဏ္ဍတစ်ခုဖြစ်တဲ့တိုင်းရင်းသတင်းလောက်အစီအစဉ်ကိုထုတ်လွှင့်ပေးမှာပါမြန်မာနိုင်ငံတော်တိုင်းရင်းသားနယ်စပ်ဒေသတွေမှာဖြစ်ပျက်နေတဲ့အခြေအနေနဲ့ပတ်သက်ပြီးတင်ဆက်ထားတဲ့ဒီအစီအစဉ်ကိုတော့ထိုင်းခြေဆိုင် FBR ဝိုင်းတော်သားတွေကတင်ဆက်ပေးထားတာဖြစ်ပါတယ်ခင်ဗျာအစင်တင်ဆက်သွားမယ်တန်ရင်တည်င်းလွာကကျဆိုပါရယ်မြန်မာနိုင်ငံတဝမ်းတန်ရင်သားလူမျိုးစုတွေနေထိုင်ကြတဲ့အရက်ဒေသတွေမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေနဲ့တန်ရင်သားတွေရဲ့အတန်းတွေကိုထင်ဟပ်တင်ဆက်ထားတာဖြစ်ပါတယ်
明拉巴选芝麻阿米巴，奈塞地达丹那的天朝对干的电视台的地巴丹因的天罗马纳西亚马瑞加罗，全面的党派们都被牛马西冈西德加，克里安芝麻穆罗桑巴萨的要把位路眼面比较潘西比罗，挑战那些参曼尼巴的，丹因的天罗也埃地达来片 VOA 密码牌啊，蒙丹因那瓦因的天罗马奈古埃阿丹阿泽林尼加，因阿内容啊关伦多阿盖巴的。ကျမကနန်းဟောင်းမရှင်တရင်တွေကိုဆိုင်းငုံနဲ့အတူတင်ဆက်ပေးသွားမှာပါ။ကျင်းပြည်နယ်တောင်ပိုင်းမတူပီမြို့မှာစစ်ကောင်စီကမတင်ကံမှုနဲ့ဖမ်းဆီးချုပ်နှောင်ထားတဲ့ခရီးယန်နစ်ချင်းတာတနာပြုတ်ပတ်စတာတူအပါဝင်လူငယ်တွေကိုနစ်ရှည်ထောင်ထားနေအသီးသီးချမှတ်လိုက်တယ်လို့သိရပါဗျ။မတူပီမြို့မှာ CDF တပ်ဖွဲ့နဲ့ CDM ဝန်ထမ်းတွေကိုငွေကြေးထောက်ပံ့နေဆိုတဲ့ဆွတ်ဆွဲချက်နဲ့ဖမ်းဆီးခံထားရတဲ့ပတ်စတာကပ္ပတန်နဲ့ငွေလွှဲလောက်ကိုင်းနေသူဦးအောင်ကိုရုံးဦးကိုစစ်ကောင်စီကဇွန်လ23ရက်နေ့ကအလုတ်ကျန်းနဲ့ထောင်ထား25နှစ်စီပြစ်ဒဏ်ချမှတ်ခဲ့တာလို့မတူပီတဲ့ခန်တွေကပြောပါတယ်ဘတ်စတာကပ္ပတန်ဟာမတူပီမြို့နယ်ချန်ပီယံကျေးရွာကတရင်ကောင်ကော့စပယ်အတင်းတော်ကဘတ်စတာဖြစ်ပြီးဥအောင်ကိုကတော့မတူပီမြို့ပေါ်စံပေါင်ရက်ွက်မှနေထိုင်ပြီးငွေလွှဲလောက်ကင်နေသူဖြစ်တယ်လို့သိရပါတယ်သူတို့နှစ်ဦးကို2021ခုနှစ်ဒီဇင်ဘာလကုန်ပိုင်းမှာစစ်ကောင်စီတပ်ဖွဲ့ကဖမ်းဆီးခဲ့တာဖြစ်ပါတယ်ဒုက္ခတဲ့စခန်းမှာခေလုံနေတဲ့သူတွေဟာဒုက္ခတဲ့ပြင်ပဘက်မှာတရားဝင်အလုပ်လုပ်ခွင့်ရဖို့အတွက်ဇွန်လ20ရက်နေ့မှာကြာရောက်တဲ့ကပ္ပဒုက္ခတဲ့များနဲ့ထိုင်းမြန်မာနယ်စပ်ဒုက္ခတဲ့စခန်းမှာရှိတဲ့လူတွေကစာနာထုတ်ဖို့တောင်းဆိုခဲ့ကြပါတယ်။ COVID-19 စတင်ဖြစ်ပွားတဲ့အချိန်ကလေးကဒုက္ခတဲ့စခန်းတွေမှာဝင်ထွက်သွားလာတာကိုထိုင်းအာဏာပိုင်တွေကတားမိထားတာဖြစ်ပါတယ်။ထိုင်းနိုင်ငံမှာကုန်စည်နှုန်းတွေတက်ပြီးဒုက္ခတဲ့စခန်းတွေမှာလည်းကုန်စည်နှုန်းတွေတက်လာတာကြောင့်ဒုက္ခတဲ့တွေအပြင်ထွက်တရားဝင်အလုပ်လုပ်ခွင့်ရဖို့တောင်းဆိုနေကြတာလို့ကရင်ဒုက္ခတဲ့များကော်မတီ KRC တွင်ရင်မူစောပွဲစေးကပြောပါတယ်အဲ့ဒီအပြင်ဒုက္ခတဲ့စခန်းမှာရှိတဲ့လူတွေဟာအရင်လူတွေနီးတူနိုင်ငံခြားထွက်နိုင်တဲ့အခွင့်အလမ်းတွေပေးဖို့နဲ့ဒုက္ခတဲ့စခန်းကပညာရေးအခွင့်အလမ်းဖန်တီးပေးဖို့တောင်းဆိုနေကြလည်းဖြစ်ပါတယ်ထိုင်းမြန်မာနယ်စပ်မှာကရင်ဒုက္ခတဲ့စခန်းခုနှစ်ခုနဲ့ကရင်ဒုက္ခတဲ့စခန်းနှစ်ခုရှိပြီးလက်ရှိမှာစုစုပေါင်းဒုက္ခတဲ့ဥယျာဉ်9000ကျော်ရှိတယ်လို့ဒုက္ခတဲ့ကူညီတဲ့အဖွဲ့အစည်းထံကသိရပါတယ်မွန်ပြည်နယ်အတွင်းလုံခြုံရေးအခြေအနေကြောင့်ကယ်ဆယ်ရေးအဖွဲ့တွေညက်ဖက်လူနာပို့ဆောင်တဲ့လုပ်ငန်းကိုရပ်နားထားရတယ်လို့ပြည်နယ်အတွင်းကယ်ဆယ်ရေးအသင်းဝင်တွေကပြောပါတယ်။ပြီးခဲ့တဲ့ဇွန်လ9ရက်ကစစ်တောင်းမြုပ်အတွင်းလူနာပို့ဆောင်ပြီးပြန်လာတဲ့နိုင်ရေးကူညီမှုအသင်းလူနာတင်ရင်အပြစ်ခံရပြီးအသင်းသားတဦးတေဆုံးတဦးဒဏ်ရာရရှိခဲ့ပါတယ်။အဲ့ဒီဖြစ်စဉ်ဖြစ်ပွားပြီးတဲ့နောက်ညက်ဖက်လူနာပို့ဆောင်တဲ့အသင်းတွေအားလုံးကိုညနေ9နာရီနောက်ပိုင်းနယ်ဝေးလူနာပို့ဆောင်တဲ့လုပ်ငန်းကိုရပ်နားထားလိုက်ရတယ်လို့မော်လမြိုင်မြို့နယ်မှာလူမှုကယ်ဆယ်ရေးအသင်းတဝန်ရှိသူတို့ကပြောပါတယ်ရှမ်းပြည်မြောက်ပိုင်းဒီပေါ်မြို့မှာတော်ကစားထွက်တဲ့ဒေရခန်လူငယ်တဦးမိုင်းနှိမ့်မိပြီးတေဆုံးသွားခဲ့ပါတယ်။စွန်လ20ရက်နေ့ညနေပိုင်းကဖြစ်ပွားခဲ့တာပါ။ဒီပေါ်မြို့ထမ်ဆန့်ရွာသားစိုင်းအောင်အေးဟာရွာသား15ယောက်နဲ့သူတောလေထွက်ရင်းမိုင်းနှိမ့်မိလို့ပွဲချင်းပြီးတေဆုံးခဲ့တာဖြစ်ပါတယ်။ထမ်ဆန့်ရွာတို့မြောက်ပိုင်းမဟာမိတ်တပ်ဖွဲ့နဲ့RCSS တို့တိုက်ပွဲဖြစ်ပွားခဲ့ဖို့တာကြောင့်ဘဒူထောင်ထားတဲ့မိုင်းလဲဆိုတာတော့မသိရပါဘူး။လက်နဲ့ကင်တပ်ဖွဲ့ချင်းချင်းထောင်ထားတဲ့မိုင်းဟာလူထုကပဲနိမိတည်ဆုံးနေတာဖြစ်တာကြောင့်ဘဒူမိုင်းပဲဖြစ်ဖြစ်ဖြုတ်ပေးဖို့တရခန်တွေကတောင်းဆိုကြပါတယ်။ရခိုင်ပြည်ကျောက်တော်မြို့မှာအမျိုးသမီးလေးဒီအပါအဝင်အရက်သားလူပေါင်း40ခန့်ကိုဒီဇွန်လအတွင်းမှာစစ်ကောင်စီတပ်ဖွဲ့တွေကဖမ်းဆီးသွားတယ်လို့သိရပါတယ်ဇွန်လ2ရက်ကနေအခု21ရက်နေ့အထိဖမ်းဆီးမှုစတိုက်ပြုတ်လုနေတာပါဇွန်လ21ရက်နနက်ပိုင်းမြို့ဝင်ထွက်လမ်းတွေပိတ်ပြီးအချုပ်ကားတစ်စီးစစ်ကား2စီးနဲ့တွေ့ရမြလူတွေကိုဖမ်းဆီးနေတာလို့အမည်မဖော်လို့သူမြို့ခံတယောက်ကပြောပါတယ်ဇွန်လ16ရက်နေ့ကကျောက်တော်ရဲစခန်းမှာတာဝန်ကျက်နေတဲ့ရဲတပ်ဖွဲ့ဝင်3ဦးကိုရခိုင်တပ်တော်ကဖမ်းဆီးသွားပြီးတဲ့နောက်အခုလိုရတားတွေကိုစစ်ကောင်စီတပ်ကဖမ်းဆီးနေတာဖြစ်ပါတယ်အလားတူမကြသေးမီရပိုင်အတွင်းကလည်းပုံနှကျုံးမြို့မှာစစ်ကောင်စီတပ်ဖွဲ့ဝင်တယောက်ကိုရခိုင်တပ်တော်ကဖမ်းဆီးထားတဲ့အတွက်အရတား40နီးပါးကိုလည်းစစ်ကောင်စီတပ်ဖွဲ့ကဖမ်းဆီးထားပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ Fever တိုင်းရင်သတင်းလွှာရဲ့ Editor လည်းဖြစ် VOA မြန်မာပိုင်းကမွန်တိုင်းရင်သားဝိုင်းရင်သတင်းသမားနိုင်ကွန်းအိမ်ခေါ်ပညာအိမ်ဟာဂျွန်လ22ရက်နေ့ညပိုင်းမှာကွယ်လွန်သွားခဲ့ပါတယ်တေးရေးဆရာဖြစ်တဲ့နိုင်ကွန်းအိမ်ခေါ်ပညာအိမ်ကသတင်းမီဒီယာလောကနဲ့တိုင်းရင်သတင်းလောကမှာဘာရီမမရရဘဝမှတ်တိုင်စိုက်ထူသွားပါတယ်လေလောဘော်ကင်ဘက်တချို့ရဲ့ရင်တွင်းစကားကိုတော့ကျွန်မအမီကနေပဲတင်ဆက်ပေးသွားမှာပါရှင်ဖျားပြည်နယ်ဘက်ကနောက်ဆုံးအခြေအနေကိုတော့ VOA သတင်းတောင်နိုင်ကွန်းအိမ်ကသတင်းပေးပို့ထားပါရရှင်။
ကရပြည်နယ်လွိုက်ကော်မြို့နယ်တီလုံးကြီးဝအုပ်စုကိုနာကြီးဝနဲ့တော်တဟေးကြီးဝပတ်မှာဩဂုတ်လ28ရက်နေ့နဲ့29ရက်နေ့တနင်္ဂနွေနေ့ဒီမှာကရင်နယ်မြို့ရကာကွယ်ရေးဖွဲ့ ကျွန်တော်နဲ့သူနဲ့ကတော်လိုင်းရေးနယ်မြေမှာဆုံကြတာပေါ့လေဒါမဲ့လိုင်းချင်းကမတူပါဘူးသူက6%ရမှာပေါ့လေသူအရာခံဘူးဘဝကျွန်တော်ကတော့တီဝိုင်းခေါင်းဆောင်ပေါ့အဲ့ဒီချိန်မှာမွန်ပြည်တိတ်ပဟိုမှာစီဒါမဲ့သူနဲ့ကျွန်တော်နဲ့ကတချင်းကိစ္စနဲ့ပတ်သက်ပြီးတော့တော်တော်လေးနီးစပ်ကြတယ်ဆိုတော့သူ့တချင်းတွေတော်လိုင်းရေးတချင်းတွေကိုကျွန်တော်ကဟိုတန်စင်လေးဘယ်လိုပြောမလဲရေးစမန့်လုပ်ပေး
ဒီနေ့ထိပါပဲကျွန်တော်နဲ့သူနဲ့တည်င်းလုပ်ငန်းမှာလည်းကျွန်တော်တည်င်းလုပ်ငန်းဝင်လောက်တာလည်းသူနဲ့ပဲအတူတူလုပ်ခဲ့တယ် VOA မြန်မာပိုင်းဌာနမှာအထူးသဖြင့်တော့တိုင်းသားဒေသကပဋိပက္ခနဲ့ပတ်သက်တဲ့သတင်းတွေငြိမ်းချမ်းရေးနဲ့ဆိုင်တဲ့သတင်းတွေအများဆုံးရေးခဲ့တဲ့နိုင်ကွန်းအင်ရဲ့သတင်းသမားဘဝအကြောင်းနဲ့ပတ်သက်ပြီးတော့သတင်းစာပညာရပ်ကိုတင်ကြားပို့ချပေးတဲ့ဆရာတယောက်ဖြစ်တဲ့ရော်နယ်အောင်နိုင်ကလည်းအခုလိုမျိုးပြောပြပါတယ် အထူးသဖြင့်တော့ကိုနိုင်ကွန်းအိမ်ကဒီတိုင်းသားတယောက်မွန်တိုင်းသားတယောက်လည်းဖြစ်တယ်ဒီပြည်တွင်းပဋိပက္ခတွေမှာလည်းသူကိုယ်တိုင်ကျင်လည်ခဲ့တဲ့လူဖြစ်တဲ့ခါကျတော့ပဋိပက္ခအကြောင်းကိုအထူးသဖြင့်တော့ဒီနေဆက်ဒေတာတိုင်းသားဒေတာတွေကအခြေအနေတွေအကြောင်းကိုကောင်းကောင်းသိပါတယ်ကောင်းကောင်းသိတဲ့ပြင်မှာသူကဆက်ဆံရေးကောင်းတယ်လူတိုင်းနဲ့ကြည့်တယ်အထူးဖြင့်လူတိုင်းကအဖွဲ့အစည်းတ
ဖြစ်တယ်လို့ FIFA ဝိုင်းတော်သူလှုပ်ဖော်ကင်ဖက်တယောက်ဖြစ်တဲ့ Daily Chat ကအခုလိုပြောပါတယ်ဥပညာနိုင်ကုန်းအိမ်လိုပေါ့နော်ကျမတို့ကဟိုခင်မင်ရင်းနေတမှုနဲ့ဥညာလို့ခေါ်ကြတယ်ပေါ့နော်သူနဲ့စတိတာတော့ဒီတိုင်းသားတင်းလွာဖီဘာတင်းနန်းလုံးကပေါ့နော်ဒီဖီဘာဒီဗီဒီယိုမှာထုတ်လွှင့်နေစီစဉ်မှာပေါ့အဲဒီတင်းနန်းလုံးကစတိတယ်သူကဖော်ရွေတယ်ပေါ့နော်သဘောကောင်းတယ်နှစ်နောက်ပြပြောင်းရှိတယ်သူဘလို့ပေါ်ကိုင်ဖဲ့ကူလဲမိသားစုညီကိုမောင်နှမလိုမျိုးတဘောထားတယ်ပြီးဆက်ဆံတယ်ပေါ့နော်လိုအပ်တာရှိရင်ကူညီပေးတယ်လိုင်းညွန်ပေးတယ်ပေါ့နော်ပြီးတော့ဒီတည်တင်းပိုင်းနေစုံနဲ့သူကအဆုံရေးတယ်ပေါ့တိုင်းနာပေါင်းစုံတည်တင်းနေသူရေးတယ်တဘောကောင်းတယ်သူဟိုအားတဲ့ချိန်ဆိုရင်တချင်းနေဆိုပြီးတော့နောက်နောက်ပြပြောင်းလေးတွေကိုနဲ့အမျိုးရှိတယ်ပေါ့နော်နိုင်ကွန်းအိမ်ကကွယ်လွန်ခံပြီးနေ့ရက်အချိန်ထိသတင်းတွေကိုတင်ဆက်ပေးနေခဲ့သူပါသူအမြဲချိတ်ဆက်မေးမြန်းပြီးတော့သတင်းတွေရယူခဲ့တဲ့သတင်းဆိုးစ်တယောက်ဖြစ်တဲ့ CDF မင်းတပ်အဖွဲ့ကပြောရေးဆိုခွင့်ရှိသူဆလိုင်းရောမန်ကလည်းအခုလိုမျိုးပြောပါတယ်သူနဲ့တော်ပြောဖြစ်ပါလေသတင်းချနယ်ထဲမှာလေသူကနည်းနည်းပါးပါတီမီကော်မရှိတယ်ပြောမလားဒီတာရေမြေနေထားပေါ့နော်မင်းတပ်မျိုးနယ်ရဲ့အဝင်းကြီးမှာပြည်မျိုးနယ်နေရှိတယ်ဘလို့ရှိတယ်ဘာညာဆိုတာကိုသူအနေနဲ့လေလိလာချပုံရပါလေပြီးတော့တစ်ချိန်တည်းမှာပဲသူကဟိုတရင်တော့တတန်းကြပြီနဲ့တူပါတယ်စကားပြောတာရှင်းနေပေါ့နော်သူ့ကိုသူမိတ်ဆက်တာပေါ့နော်ကျွန်တော်နိုင်ကွင်းအိမ်မှာဆိုမှမိတ်ဆက်တာရောပြီးတော့ဟိုမိချင်းရဲ့ပွင့်ကိုမိတာရောညံ့တာရောပေါ့နော်အဲ့လိုလူရင်းတူရှင်းနေပေါ့လေသူနဲ့စကားပြောတဲ့အခါနိုင်မပြောဘူးတခါလေးကြံကျွန်တော် line နဲ့ဝေးတဲ့အခါမခေါ်ဖြစ်တဲ့အခါလေးဆိုလည်းလေတကူတကခဏခဏခေါ်ရေပေါ့နော်ခေါ်ရေနေတယ်မရမကပြောမှာအချိန်ပေါ်များဆိုခေါ်ရေပေါ့နော်အဲ့လိုမျိုးရှိတဲ့လူတယောက်ပဲလို့ကျွန်တော်တို့မြင်မိတာပဲကျွန်တော်တို့ပြောရဆိုတဲ့ကာလပေါ့နော်ဒီတနစ်ဝင်းချင်ပေါ့လေတရင်းနဲ့တချင်းတွေကနိုင်ကွန်းအိမ်အတွက်တော့တန်ဖိုးမဖြတ်နိုင်တဲ့အရာတွေဖြစ်တယ်လို့နိုင်ပညာအောင်ကဆက်ပြောပါတယ်ဒီလိုလေအလောက်ကင်ကသူ့အလောက်ကင်ကဒီနှစ်ခုပဲရှိတယ်ကျွန်တော်နဲ့လို့ဆင်တူပါတယ်သူကတချင်းနေဆိုရင်သူကအဆိုးကောင်းတယ်သူကဟိုလွန်ခဲ့တဲ့အနှစ်30ကတချင်းနေဆိုရင်သူမရတာမရှိသလောက်ပဲဗျာတချင်းတွေကသူကျွန်တော်တို့ကတချင်းတိတ်မရဘူးသူကတချင်းဗမာတချင်းတွေမွန်တချင်းတွေတော်တော်လေးကိုရတယ်ဗျာတချင်းတိုင်းလိုပဲအဲဒီလိုမျိုးနောက်သူကအဆိုးလည်းကောင်းတယ်သ
ူမှာပဒင်းအလုပ်နဲ့တချင်းမရှိတယ်အသက်ဘေးဝမ်းကြောင်းကလည်းတင်းအလုပ်ဖြစ်တယ်တချင်းလို့တော့ငွေမရပါပဲသူ့ရဲ့ဥစ္စာပျော်ရွှင်မှုရဲ့ခံစားမှုရဲ့အဲ့ဒါကိုတော့သူ့ဘဝအတွက်သူအားရကျေနပ်ပါတယ်တချိန်ကကာဝေါမွန်နျူးစ်ဂရုပမှာအက်ဒီတာနဲ့ရမညာ FM မှာတာဝန်ထမ်းဆောင်တဲ့တိုင်းဟင်းသားသတင်းထောက်နိုင်ကွန်းအိမ်ခေါ်ပညာအိမ်ဟာကွယ်လွန်တဲ့အချိန်မှာအသက်54နှစ်ရှိပြီဖြစ်ပြီးဇနီးနဲ့သမီးလေးတယောက်ကျန်ရှိခဲ့ပါတယ်။ကျမတို့သိတဲ့နိုင်ကွန်းအိမ်ခေါ်ပညာအိမ်ရဲ့ဘဝတစ်စိတ်တစ်ပိုင်းအကြောင်းကိုတော့ Fever ပရိသတ်တွေအတွက်ညှိုးငယ်စွာနဲ့တင်ဆက်ပေးလိုက်ရတာဖြစ်ပါတယ်။ Fever တိုင်းဟင်းသတင်းလွှာရဲ့အက်ဒီတာကောင်းရမွန်ရရောက်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။အခုဆက်ပြီးသတင်းအချင်းချုပ်ကိုနားဆင်ကြရမှာပါရှင်။ချင်းပြည်နယ်တောင်ပိုင်းမတူပီမြို့မှာအာနာသိန်းစစ်ကောင်စီကခရီးယာနေချင်းတင်းအုပ်ဆရာပါစတာတဦးပါဝင်လူငယ်အများအပြားကိုဖမ်းဆီးပြီးထောင်ဒဏ်နှိပ်ရှေချမှတ်နေပါတယ်။တိုင်းရင်းသတင်းလွှာရဲ့အက်ဒီတာလည်းဖြစ် VOA မြန်မာပိုင်းကမွန်တိုင်းသားဝါရင့်သတင်းသမားနိုင်ကွန်းအိမ်အသက်54နှစ်ဟာအင်္ဂါနေ့တုန်းကကွယ်လွန်သွားခဲ့ပါတယ်။တော်ရရှင်တွေအခုနားဆင်နေကြကြရတာကတော့နေဆက်ဒေတာကတိုင်းရင်သတင်းထောက်တွေကနေအပတ်စဉ်တင်ဆက်ပေးနေတဲ့တိုင်းရင်သတင်းလွှာပဲဖြစ်ပါတယ်။နောက်သတင်းပတ်အစီအစဉ်မှာပြန်ဆောင်ကြရအောင်ပါရှင်။ကျွန်မကအာမီပါ။တော်ရရှင်တွေအခုနားဆင်ကြရတာကတော့အပတ်စဉ်တိုင်းရင်သတင်းလွှာအစီအစဉ်ဖြစ်ပါတယ်။ VOA ကနေကြာသပတေးနေ့ညပိုင်းမြန်မာဘာသာအစည်းအဝေးကို Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်။သောတာရှင်တွေအနေနဲ့ကျွန်တော်တို့ကိုဇာရေးသားဆက်သွယ်ခြင်းနဲ့ဝေဖန်အကြံပေးခြင်းနဲ့ဆိုရင်ကျွန်တော်တို့ကိုအီးမေးလ်ကနေပေးပို့နိုင်ပါတယ်။ကျွန်တော်တို့ရဲ့အီးမေးလ်လိပ်စာက burmese@voanews.com ဖြစ်ပါတယ်။ဒါပြင်ကျွန်တော်တို့ကို VOA ရဲ့ Facebook ကနေလည်းတက်ဆက်သွယ်နိုင်ပါတယ်ခင်ဗျာ။အခုဆက်ပြီးတော့သတင်းအချင်းချုပ်ကိုတော့ကိုဝင်းမင်းကတက်လက်ကြီးညာပေးမှာဖြစ်ပါတယ်ခင်ဗျာ။တောင်ဆန်းစုကြည်ကိုစေအာနာသိမ့်ပြီးလျှို့ဝှက်နေရမှာထိမ့်သိမ့်ထားခဲ့တာကနေအခုတော့အချင်းထောင်တဲကိုပို့လိုက်ပါပြီစစ်တပ်ကအာနာသိမ့်ပြီးအရွေးချက်ခံနိုင်ငံကောင်ဆောင်ကနေဖေရှားခံခဲ့ရတဲ့တောင်ဆန်းစုကြည်ကိုနေပြည်တော်အချင်းထောင်ကိုမနေ့ကပြောင်းရွှေ့လိုက်တယ်လို့စစ်ကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ကဒီနေ့အတည်ပြုလိုက်တာပါဒီနေ့ကြားနာစစ်ဆေးတဲ့နိုင်ငံတော်လျှို့ဝှက်ဥပဒေချိုးဖောက်တယ်ဆိုတဲ့မှုပါဝင်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ပေါ်ဆွဲဆိုထားတဲ့အမှုအလုံးကိုဒီထောင်ရင်းကအထူးတရားရုံးမှာပြောင်းရွှေ့စစ်ဆေးသွားတော့မှာပါစစ်တပ်အာဏာသိမ်းတဲ့ချိန်2022ခုနှစ်ဖေဖော်ဝါရီလတည်းကဒီမိုကရေစီခေါင်းဆောင်ဒေါက်တာဆန်းစုကြည်ကိုဖမ်းကပထမအိမ်မှာနောက်လျှို့ဝှက်နေရာကိုရွှေ့ထိန်သိမ်းပြီးအမှုများစွာနဲ့တရားစွဲလာခဲ့ကအခုတော့အကျဉ်းထောင်တည်ထောင်ဆောင်ကိုထပ်ရွှေ့လိုက်တာပါခင်အရှိတောင်အာရှနိုင်ငံများအဖွဲ့အာဆီယံအနေနဲ့မြန်မာစစ်တပ်ပေါ်ဖိအားတိုးမြှင့်မပေးနိုင်ဘူးဆိုရင်နောက်ထပ်လူသက်တွေဆုံးရှုံးလာပြီးအထူးဒုက္ခပိုပြီးခံစားကြရလိမ့်မယ်လို့မြန်မာနိုင်ငံလူခွင့်ရဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ် Tom Andrews ကဒီနေ့သတိပေးပြောဆိုလိုက်ပါတယ်။ကုလအထူးကိုယ်စားလှယ် Andrews ကအချိန်နေပိုယူပြီးထိရောက်တဲ့ဆောင်ရွက်ချက်ဘာမှမလုပ်နိုင်ဘူးဆိုရင်လူတွေပိုပြီးသေကြရပါလိမ့်မယ်။လူတွေပိုပြီးဒုက္ခရောက်ကြပါလိမ့်မယ်။မြန်မာပြည်သူတွေအတွက်ဒီအတိုင်းပဲနောက်ထပ်တစ်နှစ်ဆက်သွားဖို့မဖြစ်နိုင်ပါဘူးလို့မလေးရှားနိုင်ငံကိုရောက်ဆင်းပြောသွားတာပါ။မြန်မာနိုင်ငံအတွင်းအကြမ်းဖက်မှုတွေရပ်ပြီးအပြည်သဘောဆောင်ဆွေးနွေးဖြစ်လာရေးဘုံသဘောတူညီချက်၅ရက်အာဆီယံဖွဲ့ဝင်နိုင်ငံကြီးအခြားချမှတ်ထားပေမဲ့ဒါကိုလက်တွေ့အကောင်အထည်မဖော်နိုင်ရင်တော့အလကားပဲလို့လည်းအထူးကိုယ်စားလှယ် Andrews ကဆက်ပြောခဲ့ပါတယ်ခင်ဗျာ Ukraine ကို EU ဥရောပသမဂ္ဂအဖွဲ့ဝင်ဖြစ်လာရေးကနဦးစင်ဖွဲ့ဝင်နိုင်ငံလောင်းဖြစ်ထောက်ခံအတူပြုပေးလိုက်ကြပါတယ်ဒါဟာဥရောပကောင်စီထိပ်သီးဝဲမတိုင်ခင်ဥရောပလွှတ်တော် EP ဘက်ကနေတခဲနဲ့မဲခွဲအတူပြုပေးလိုက်တာဖြစ်ပါတယ်ဥရောပကောင်ဆောင်အားလုံးအနေနဲ့လည်းဒီနေ့နေ့လေထိပ်သီးဘွဲမှာမဆိုင်မထွက်ဆက်ထောက်ခံပေးဖို့တံပိုင်းဝင်တာဝန်ရှိတယ်လို့အခုလွှတ်တော်ဆုံးဖြတ်ချက်ထဲမှာတောင်းဆိုထားပြီးဥရောပကောင်စီအကြီးအကဲကလည်းအဲ့ဒီလိုဆုံးဖြတ်ဖြစ်လိမ့်မယ်လို့ယုံကြည်ကြောင်းပြောထားပါတယ်။ဥရောပကောင်စီဥက္ကဋ္ဌ Charles Michel ကဥရောပကောင်ဆောင်တွေအားလုံးအနေနဲ့လည်းယူကရိန်းအတွက်အခုလိုဆက်ဆုံးဖြတ်ပေးဖို့ယုံကြည်မှုရှိထားပြီးပါပြီလို့ဒီနေ့ပဲပြောလိုက်ပါတယ်ခင်ဗျ။ရင်းချင်းချုပ်ကိုကိုဝင်းမင်းကြီးညာပေးခဲ့တာဖြစ်ပါတယ်ဒီညအစည်းအဝေးထုတ်လို့ရမှုကအလိမ္မာဖြစ်ပြီးတော့ဆပ်ပိုင်းဆိုင်ရာအင်ဂျင်နီယာတွေကတော့ Rob McLean နဲ့ Vasco Volaric တို့ဖြစ်ပါတယ် View American တန်ရဲ့ဂျာဇာရီနေ့ညပိုင်းမြန်မာဘာသာအစည်းအဝေးကိုည9:00ကနေ 10:00 ထိ line တို့မီတာ30နှစ်နဲ့52တို့ကနေအတန်လွန့်ပေးခဲ့တာဖြစ်ပါတယ် View ကိုနားဆင်တဲ့အတွက်လည်းကျေးဇူးတင်ပါတယ်တော့ရှင်နေအားလုံးဘေးကင်းလုံခြုံနိုင်တဲ့ညတညဖြစ်ပါလိမ့်ကြာကျွန်တော်ညနေပါ